Sano Ayala Rajara Dijago Aki John Edgar Yamagrame Yamaluro Pula Kinesa to the Yaga Drague Tia Ali Blondu Ayala Duco Eri Yaga Dahima Tudunga Lura Akinwe and Ren Yusani Dabawali. You can do it in the Yusan Mani Dabawali, my young. Then you have beer in the city. They didn't do any working in the Yagada, a two chain, and I got a fan car. He called by and Dababa, and he sent him back. A Yaga, the Lutin. I am the Lutin all. He called by Dababa, Madame, and there. Yada Dadjaro, Yada Mako, Ayada Masiji, Ludi. Daya AUD Lidi, I go no judge at Nale Ball, Maru of Madame Mandi. Yavi Yavi, Yavi, and Yavi, Yada Da. You would use Mamma Namia. Ayada, Tida, Yada, Tida, you would do Nalia. I mean, Yada, Tido, so do I, Yodaru. I told you, and I got a fan castle. Tobago Aminama, the Kuru Mabianina, Bergole, the Yada, the Matinjare, the Boli, Amishi, the Boli, Kuruko, Tara de Maria Jago, the Bawa, that Redi, Yetanari, Jawa Dino, Bayada Mamachin, Bayada Mamachi, Amara Jimayada, the Sea. ดาวฟลอกเดปุกุญญานี่จ้ะเดปุกุญญานี่จ้าบ่ยิยอดิเดตะเนี่ยยิยอะดาคันซ้าจ้ะตะคูคันซ้าเดยะดาตะเลอดิเดกูนาเลยยิโดตอกดออะดาชื่อเดบ่ชื่อสุดาโดบะซะดาเปียวยิตอกเลยยะงางานเนี่ยมีบุเจียละลุอะยิแท้เอมะดามะเอียชื่อเลเนี่ยยูจินวนยิตอกเลยยะอะดาชื่อเลกา โยมโยมล่ะโยมอะไรเสียดาวิเรเอ้ยโนมิมิชามาเตชิรยะตะตะสีมันนะติโซรว่าโดยอโชเชงาสะอคันคะสิเป็น6ปันตะบามาอะดิมะตะไหนเนาะอะยะดาไม่สีรู้เยอะมากดาวิเรยุคเดียวมามาเนี่ยเดี๋ยวยุคที่นิมิรุตาวัญญะนะกะอะเปติงชาสิเดยุคดีอะวัญญะนะกะ အပြည့်မဲ့တဲ့တော်တောင်ရင်းနေတုံးတိုင်းအစရှိတဲ့အရာဝတ္ထုအစုကြီးတွေမြင်နေရရတာဒါရေယုံမှာမသိအောင်ရတာတဲ့အငယ်ကြီးခုအဲဒါကြီးလို့ကြည့်ရလာတဲ့တတိယဘက်ဒီတော့ဝါရဲ့ဆိုတဲ့တတိယဘက်မာဘူးလေးပါရဲ့အခုကြာလာတဲ့ဝေနဒန္တရရတာဒီတော့သူ့နောင်လားအိုးဇာပေါ့လိုက်တဲ့ကျပါအဲဒီရုပ်ချက်ကျပါကတခုနဲ့တခုခွဲလို့ပါလို့မရကောင်းတဲ့ရုပ်ချက်ကျပါတရားကို တခုရှိရင်အကုန်ရှိတယ်လို့ဒီလိုသိရတယ်။တခုပြည့်တော့တခုပြည့်ရဲ့အကုန်ပြည့်တယ်။ဒါကြီးလို့ဒီရုပ်ရဲ့ချက်ပါ။တခုနဲ့တခုတခုချင်းနှစ်ခုချင်းသုံးခုချင်းဆိုလိုတို့ခွဲပြီးတော့မဖြစ်ကောင်းဒီရုပ်ရဲ့ချက်ပါ။အများကြီးတွေ့ရည်ကြည့်။ဒါကြောင့်ဒီရုပ်ရဲ့ချက်ပါတဲ့မှာအခုပြနေတဲ့သဘာဝရတာတက်တယ်။ ดูบาเร่ไม่ชี้ดูชี้ได้เนี่ยอย่างไม่รู้หรอกแล้วอัตถิญาณชี้ได้ตาวัญญาณะกะอัตถะไม่ชี้ได้อาวัญญาณะกะเนียนๆเนี่ยยุคติอสุจิมาละก้าวยัตตะตะดีอติอวะชี้ได้คือว่านาเลยทาอโชเชอนาสะอภังคะคือว่าชอบบ้านแล้วอนีนามะตะคุกูปะไม่ชี้ชี้ไม่ปะไม่ชี้ชี้ย้อนน่ะชี้ชี้ไม่ย้อนน่ะชี้ชี้อมังคะยัตตะได้ชี้อ่ะมั้ยบาดี้ တဏှာနဲ့ရှင်းပြထားတဲ့ဒိဝါတ္တာရခေါ်ထားတဲ့လျှာအလယ်မှာကာရှင်းပြလုပ်ထားတယ်ကာစီမံပေးရဲ့ကာမဇပတာရအကျိုးပေးရှိတယ်အဲဒီအကျိုးပေးလာပြီးတော့ထိကြိုက်တဲ့သဘောကြီးကြာရတတ်ပေးတော့တဏှာရပြကြရတဲ့လည်းပဲဒီစက္ခုပတာရတို့သောတပတာရကာဏပတာရသိဝပတာရကာယပတာရဆိုတဲ့ပတာရငါးခုအကျိုးငါးခုပေါ်ပါယက်ရှိအကြီးရဲ့နာအကြီးရဲ့
နာကောင်းအကြီးလျှာအကြီးကိုကြီးဟောဒါအကြီးရောဒီလိုကုန်လုံးဒါတန်ပြုလုပ်ပေးထားတဲ့တန်ရအကြီးရုပ်လေးတွေခေါ်တန်ရဓမ္မံအဲဒီတန်ရပတာရခေါ်တဲ့အကြီးရုပ်လေးရဲ့ကြီးရဲ့အရေးချင်တာပေါ့ကြီးရဲ့အရေးချင်တာပေါ့ဆိုတော့လောကအိမ်သုံးတာတဲ့မှန်ကြတော့သူလည်းကြီးကြီးလို့အရေးချင်တာပေါ့အဲဒီကတော့ဗာလဲဆိုတော့ယူပါရုံဆိုတဲ့အရှိတကူတဲ့ခင်ကောင်းကိုင်းလုံးနေတဲ့လူလူငါငါလူတကာလုံးနေတဲ့ကြည့်နေတဲ့မှန်ကြတော့ဒါသင်္ကြန်ရဲ့အရေးဝိနတ်ဆိုတဲ့အသေးလေးသင်ကောင်းဟုတ်လားဟုတ်ကဲ့ရှာဒီပါလို့ဆိုတဲ့အသေးလေးသင်ကောင်းဒီတမျိုးအပြင်အပ္ပန်ဆိုတဲ့အေးသင်ကောင်းရဲ့မသင်ကောင်းပါဘူးရှင်အနတ်ဆိုတဲ့အရေးကသင်ကောင်းမသင်ကောင်းပါဘူးရှင်အရသာဆိုတဲ့အရေးကသင်ကောင်းမသင်ကောင်းပါဘူးရှင်သင်ကောင်းနော်ဟုတ်ကဲ့ရှာဒီအိမ်မှာလုံးကြမှားကြတာဒါကလူလုံးကြတဲ့မှန်။သိကြတာအရေးတစ်ခုပဲတင်မှာဘယ်ရည်တော့လူပါယုံဝိနတ်တခေါ်တဲ့အချင်းချင်းနဲ့ဒါကြလူကြသွားရဲ့လူကြီးချင်းနဲ့ခွေးကြသွားခွေးချင်းနဲ့။တန်ဖြစ်စီနာဖန်တီးထားတဲ့တာမဇပတာရခေါ်ထားတဲ့မှန်နေကြတော့ဒါကငါမျိုးခွေးကဖန်ဆင်းထားတဲ့တန်ကညစီဆိုတဲ့အကြည်မှန်လေးကြတော့သောသောအိမ်မှာရှိတဲ့မှန်တဲ့အတူတူပဲနော်ဟုတ်ကဲ့ဆရာမြင်ကောင်းတဲ့မြင်ရတဲ့ဆိုတော့ဝိနတ်ယူပါုံအသေးစီမှန်တဲ့အကုန်ချင်းဒါကြောင့်ညစီရှိမှလူလျှောက်သွားရင်လူရိတ်ခြင်းနဲ့ကိုယ်လျှောက်သွားရင်ခွေးရိတ်ခြင်းနဲ့တုံထားရင်တုံရိတ်ခြင်းနဲ့တိုင်ထားရင်တိုင်ရိတ်ခြင်းနဲ့နော်ဟုတ်ကဲ့ဆရာဒါတော့အိမ်မှာရှိတဲ့မှန်နဲ့မတူလိုက်ပြောရဲဆရာပြောပြီးတော့တခါလောတပဒါရဆိုတဲ့နာအကြည်မှန်လေးကြတော့သောတာပြည့်တဲ့ဝိနတ်ဆိုတဲ့အခြေအကျကျွန်တော်ပြောပါမဖြစ်ပါဘူးဆရာသူ့ကြတာအလံဆိုတဲ့အေးလာတင်တော့နော်ဟုတ်ကဲ့ဆရာအဲ့ဒါသူ့မှန်တဲ့သူ့ရည်ဒါတန်ရလုတ်ပြီးတာလေအဲ့ဒါဆန်းကြည့်ပြီးတော့ဒါနဆိုတဲ့နှာကောင်းအကြည်မှန်လေးကြတော့အခုနောက်ပြတဲ့အတန်ရေးတဲ့အခြေအကျကျွန်တော်ပါမလားမထင်တော့ပါဘူးဆရာသူ့ကြတာရေးကြည့်အနတ်အရေးကထင်အနတ်ဆိုတဲ့ခန္ဓာရဲ့အေးလာတင်နော်ဟုတ်ကဲ့ဆရာဒါကြောင့်အနတ်ကောင်းတယ်ဆိုးတယ်နဲ့ပြူပြီးတယ်နာနေပွေးတယ်ပုတ်တယ်ဟောင်းနေဆက်တယ်အော်ဒီကနပကရာအကြည်မှန်လားအကြည်မှန်ကြတော့အနိုင်လားတင်နေဒါဆိုဇေယပကရာဆိုရယ်လျှာအလေရရှိရဲ့ကံရအကြည်မှန်ကြတော့သောသောပြောတဲ့အချင်းိတ်တွေအတားိတ်တွေအနိုင်တွေသင်လို့ဖြစ်ပါမလားမဖြစ်ပါဘူးဆရာသင်ကြတဲ့ဘာိတ်တွေရတာဆိုရယ်အရာကအေးလားတင်ပါလေအရာကအေးလားတင်နော်ဟုတ်ကဲ့ဒီဒီအရေးအေးလေးပြောကြတဲ့ဇာတ်တွေအတူတူပြရုပ်တရားချင်းနားတဲ့လက်ခံမှခံတယ်လို့အမှန်ကတော့ဒါလိုလိုမျက်စိမြင်နေတဲ့ယူပါယုံအချင်းတွေပေါ့ကောနော်ဟုတ်ကဲ့ဆရာဒါကြီးရဲ့ဒုလူကြီးကမြင်တာကဘယ်နဲ့မြင်လဲဆိုတော့လူတွေမြင်တဲ့ယောက်ျားမိန်းမတွေမြင်တဲ့ပုဂ္ဂိုလ်တော်တွေမြင်တဲ့တုံတိုင်းမြင်တဲ့အကောင်အထည်တွေမြင်တဲ့အတုံးအလုံးအထည်တွေမြင်တယ်လို့ဒီလိုမြင်တော့မြင်တဲ့အတိုင်းကြီးအတုံးအလုံးအထည်အကောင်အထည်ထိပြတန်းတန်းလေးမှတ်လိုက်အမှန်ကတော့အရေးပါပဲဆန်းတဲ့ဆရာကိုကြည့်တော့ဘာရှိသားရှိနော်ဟုတ်ကဲ့ဆရာမြင်ကောင်းတဲ့သဘောမို့လားဟုတ်ကဲ့ဆရာဒီသဘောကြီးဒါအရေးတဲ့ဒီလူပဲလေမှန်တယ်နဲ့အေးကြားကန်ကြည့်တော့မပြေပါဘူးလားမပြေပါဘူးဆရာမင်းရေမပြသကြည့်ပါမှန်တယ်မှန်တယ်ရမင်းရေဘုံလားပြောပါလေဆရာတော့အဲ့ဒီအေးကြားကန်ကမင်းပြေရလားမပြေပါဘူးဆရာဒါတော့ဟိုကအေးကပေါ်နေပါနော်ဟုတ်ကဲ့ဆရာဒီဒါကမင်းတို့ရဲ့ရက်စီအကြည်မှန်လေးလားပေါ်ရမြအရေးကြီးဒါဝင်နာဒီပါတော့အသေးကြီးပဲဒါပြီးရဒုလူကြီးထင်ထားတာဒါအကောင်အထည်ကြီးအတုံးလုံးကြီးအထီးပြတ်ကန်တန်ကြီးဟုတ်ကဲ့ဟုတ်ကဲ့ဆရာဒီလိုထင်တယ်အကောင်အထည်အဖြစ်ပြကန္နာအတုံးလုံးကဲဆိုသူကတန်ကြီးရှိပါလားမရှိပါဘူးဆရာမရှိပါဘူးအေးဒါတန်ကြီးမရှိဒါရောက်ပြီးရုပ်တံမှာပြီးပြီးချာချာအဲပြက်ပြက်တန်တိုင်းပေါ်ပြီးတပားချင်းတပားချင်းသဘောတရားဆိုင်အောင်ပြင်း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 ပြီးနောက်တော့ဒီရုပ်တံချင်းမှာပေါင်းမိလာတဲ့ခါကျတော့မိလူမြန်ဘယ်လိုမြင်လာမလဲအကုန်လုံးအတုံးအလုံးအထည်အဖြစ်ပြကန္နာအမုံမွှားအရေးပါဒါတွေအကုန်ပြောက်အဘောတက်တဲ့ကလေးဆိုတဲ့အဓိပ္ပာယ်ရောက်လာနော်ဟုတ်ကဲ့ဆရာအဲ့ဒါကခဏကြည့်ရဲခဏတောက်တယ်ခေါ်တယ်ဒါမှပရမအတိပြုလာတယ်ခေါ်တယ်ကြီးနေပြီလွတ်သွားပြီကျင်းသွားပြီကျင်းသွားပြီဘယ်လိုခေါ်လဲအဲ့ဒီအတိအမြင်ရောက်ပြီလို့ဒါလေးတွေဖြတ်ပြန်ကလေးနဲ့ကလုံးနဲ့တလုံးနဲ့ရှင်းပြနေတာပြောပြကြပြီကဒီမျက်စိအကြည်မှန်လေးမြင်လိုက်တော့အတုံးလုံးခဲအကောင်ခဲဖြစ်နေမြင်တဲ့တည်းဒီလိုရှိတယ်လို့မှတ်ဒါရီကသွားတန်းကြည့်တော့အကောင်တွေအတုံးတို့အထီးကျတယ်နဲ့တွေ့ပါမလားမတွေ့ပါဘူးဆရာမတွေ့ပါဘူးသွားရှိနေရင်ဒါတထီးကျကြည့်တော့ဘောသိမလားဟုတ်ကဲ့ဆရာမြင်နိုင်ရတဲ့ယူပါအောင်အရှိ့မလားဘောဟုတ်ကဲ့ဆရာဒါကြောင့်မှန်တဲ့ပေါ်ရဲ့အရေးနဲ့ကျူးလို့ဒါကြောင့်ဝိနတ်ဆိုတဲ့ယူပါအောင်အရှိ့ရေတတ္တတခါလာရင်တတ္တဆိုတဲ့သောတာပတ္တရာအကြည်မှန်လေးလားထင်တယ်ဆိုတဲ့အတန်ရိတ်
တန်ကိုအရေးနဲ့ပြောတယ်။ဒါနဲ့အတန်အရေးရတော့အတန်အရေးမို့ရင်အတန်ကအတုံးလုံးခဲရမ်းပြီးတော့မင်းကလည်းပြောမဟုတ်ပါဘူးဆရာ။ဘယ်ခုအတန်ကဖန်ကိုက်ပြီးရတယ်ဘုရားနော်။ဟုတ်ကဲ့ဆရာ။ဒါတော့ရှင်းပါတယ်သူသူငန်းကဒါကထွက်လာတဲ့အတန်ဖြစ်ပြီးအဲ့ဒီအတန်ကကိုက်ပြီးလို့ဖြစ်ပါဘူး။ဒါဖြစ်လဲအတန်ဆိုတာသောတပတာရအကြည်မှန်လေးမှသင်ကောင်းတဲ့အရေးတစ်မျိုးပဲလေ။ဒါမဟုတ်လား။ဟုတ်ကဲ့ဆရာ။ဒါအရေးကြီး။တခါလာရင်ဒါနပတာရဆိုရဲနာတော့အကြည်မှန်လေးလားထင်တာအနတ်ရိတ်ဒီကန္နာဆိုတဲ့အနတ်ရိတ်ကြီးကိုသိမဖို့ခင်တော့တို့လူကြီးတဏ္ဍခါရုံကပွေးတယ်ဒီလိုနေလို့ပေါ့နော်ဟုတ်ကဲ့ဆရာပွေးတယ်ဆိုတဲ့ကန္နာရိတ်ကြီးကတဏ္ဍခါရုံကြီးဖြစ်နေဘူးလားဖြစ်နေပါလေဆရာဒါနမူနာတစ်ခုပဲကွာကြည့်ရင်ဒီမှာတပါးတဲ့အများကြီးပေါ့နော်ဟုတ်ကဲ့ဆရာဒီဒါရပြီနှာခေါင်းမှာနာမည်နံကောင်းတယ်နံနဲ့နံရတယ်နံနဲ့ဆိုတော့အနံသဘောတက်တဲ့ကလေးကိုညာတက်ကမပိုင်တော့ဒီအနဲ့ရုပ်ကြီးကဘာဖြစ်လဲဆိုအတုံလုံးအခဲအကောင်းအထည်ထီးပြသဏ္ဍတုံတန်တော်တောင်ကြီးမြေသမုဒ္ဒရာအရာဝတ္ထုအစုကြီးတွေဖြစ်ဖြစ်ဘူးလားဖြစ်ပါရဲ့ဆရာအခုသေသေးသေးအပြတ်ပြတ်သားသားပရမအဖြစ်နားလည်အောင်ခွဲစိတ်ပြီးလိုက်တဲ့အခါကျတော့ဟာငါတို့ဒီစလို့အနဲ့ဆိုတာဟာအတုံလုံးအခဲမှာရှားမရသေးဘူးဒါနပတာရအကြီးမှန်လေးလာလာပြီးတော့တိုးတက်ထိတက်ခိုက်တတ်တဲ့သဘောစိတ်တဲ့အနတ်ရုပ်ကြီးဒါအနတ်လေနော်ဟုတ်ကဲ့ဆရာအဲဒီအနတ်အေးနဲ့ပြူလိုက်ဘူးပြူရတယ်ဆရာဒီမှန်မြန်ပေါ်တဲ့အရေးကြီးပဲဒါကြောင့်ဒီကာဏပတာရဆိုတဲ့အကြီးမှန်လေးလာပြီးတော့အရေးချင်တယ်ဒါထိကြခိုက်ကြနော်ဟုတ်ကဲ့ဆရာကုရတိကတတ္တိကတခါလာကြအင်းဘယ်ရင်စကြည့်ပြီးမိရှားပေါ်တင်ကြီးသူရဲခြင်းနဲ့ငန်းနဲ့စက်တဲ့ဖန်နဲ့ခါဒါကြီးကအင်းအမိနာမအားဖြင့်ဒီအတည်းအအငင်းကုန်မဖြစ်ရအောင်လောကအကျိုးစီးပွားရေးဆောင်ရွက်တဲ့နေရာမှာအငင်းမပွားဘဲနဲ့တလားရဲနဲ့ညီညွတ်ညီဆောင်ရွက်နေကြည့်အကျိုးကငင်းခုမှုတွေမဖြစ်စေခြင်းအကျိုးကဆိုပြီးတော့ကဘာဥဒီလူညာရှင်များကမကြည့်စားကြည့်စိတ်မဲ့သွားတယ်အဲ့ဒီအရာကအရာသာမျိုးကြတော့အန္တိလပါဠိလိုအရှင်းခေါ်တယ်နော်ဟုတ်ကဲ့ကြာဒီကစားပြီးတော့အမှအသာလေးပြည့်လိုက်နောက်တော့ဒီမကြီးကြီးအရာကနဲ့တူတယ်ကသံမြာကြီးစောက်ကြီးအဆိုင်ကြီးတွေဒါတွေရှားပေါ်တင်းကြီးရှင်နေလို့ဒီလိုဖြစ်နော်ဟုတ်ကဲ့ဆရာအမှားကတူးတယ်လေတူးသွားပါလေဆရာတူးတာငင်းကြလို့ဒီမလိုဘူးဆရာတရားကဒါအထင်ရလာရေးဆိုနောက်ကျတော့အချိုးလို့ငင်းပါအောင်လားမငင်းတော့ပါဘူးဆရာလောကငင်းကုန်ကြီးလည်းမရှိဘူးရဲ့လောကအကျိုးစီးပွားဆောင်ရွက်တဲ့နေရာနဲ့တင်းကြီးပညာနဲ့ကိစ္စပြီးတော့ငင်းနေနော်ဟုတ်ကဲ့ဆရာအဲဒါကြောင့်ရှင်းကဘာဥဒီဒီပညာရှိတဲ့ဒါကဖြစ်ပြီးကြမှာအလို့လျော်ပေါ်ရလာတဲ့ဒီဒီဝလာများကိုစားကောင်းတာရွေးချယ်ရပြာပေါ်တင်တဲ့အခါကျတော့ဒီရတာကျူးကျူးတော့အချင်းခေါ်တဲ့ဒီရတာကျူးတော့အချိုးခေါ်တဲ့ဒီရတာကျူးတော့အခါခေါ်တဲ့ဒီရတာကျူးတော့အခံခေါ်တဲ့ဒီရတာကျူးတော့အငန်းခေါ်တဲ့ဒီရတာကျူးတော့အစက်ခေါ်တဲ့ဒီလိုတိချပြီးတော့အမှန်အမှားလေးတွေပြလိုက်တော့တရားနဲ့တရားနဲ့ညီမှုညီမှုရငင်းခုမှုရှိဘူးနော်ဟုတ်ကဲ့ကြာပြီးတော့လဲလောကတိစ္ဆာအဝဝဆောင်းရတဲ့တရားနဲ့သင်ကြီးပညာရဲငင်းကုန်ကမရှိတော့ဒါလောကကိစ္စလည်းပြီးတော့နေတယ်အမှန်ကဒါပါလဲပြီးတော့မိမိတို့ရှားပေါ်မှာလာပြီးတော့စေဝံပတန်ရဆိုတော့အကြည်မှန်လေးမှာဒုဒတိုက်တဲ့ထိကတိုက်တဲ့လက္ခဏာရှိတော့သဘောမြတ်လက်တဲ့ဆိုတော့ယတတတ်ကလေးကိုတဲ့ဆိုတော့ပြောတဲ့အရှင်းအချူအငါအစအဖန်အခါဟူတော့၆ပါးတော့အနိနာမခေါ်သမုတ်ထားတာနော်ဟုတ်ကဲ့ဆရာဒါကျမရိညာတို့ပြသွားတဲ့ပါဠိလေးအထာဂဏိတက္ကရာဆရာကတန်တဝိသုတပဏိတရာလောအံပိလာတိနာမေဘုံတော်တိဝိရိတကိုအဲ့ဒါမှတ်ကြကောင်းပါအဲတန်တဝိသုတထိုးထိုးဝိသုအသီဒရ၌ရှိတော့ရာလောအတုံးလုံးအခဲအမှုမွှတ်အရေးအဖတ်လုံးဝရှားခွေးမရတော့သဘောမြတ်တက်တဲ့ပါရင်ဖြစ်သောယတတတ်ကိုအမိဓာတိနာမိအခြင်းအစရှိသောအမိတို့ဖြင့်အမိဓာတိအမိလာအာဒီအာရိဒရာပါအခြင်းအစရှိသောအမိတို့ဖြင့်အာရိဒရာဖြင့်အချူအငန်းအဖန်အစအခန်းနော်ဟုတ်ကဲ့ဗျာဒါတော့သူစာရင်ဗရာနဲ့ပြကြတယ်၆ပါးလို့ရတယ်ခုခေတ်ကြတော့ဒီ၆ပါးကစာနဲ့ပြကြတယ်အဲ့ဒီ၆ပါးကိုပြားထွက်လာတဲ့တခါသင်္ကိတပြညတ်ပြီးလာပြန်ပြိတ်ပြီးတော့သာလို့ပြိပိတာကမငန်နာကြတော့ကြီးကြီးလိုက်ရှားပေါ်တင်လိုက်ဘယ်နဲ့နေရငန်ပြတယ်ဟုတ်ကဲ့ဆရာရှားပြီရှားရပါတယ်ဆရာ
ငါပြတယ်လို့ပြောလားဟုတ်ကဲ့ဆရာဒါကတရားလို့လုံးဝမချေဘဲနဲ့ချိုးကညာလေးပါတဲ့အရေးဖက်ကလေးရှားပေါ်တင်လိုက်တော့ကြီးလိုက်တော့ဘာကြောချိုးပြားညာလေးနေပါဩချိုးညာညာပြောလားဟုတ်ကဲ့ဆရာဒါလည်းသင်ကြည့်တတ်ညာပြီဒီမှာရလာတဲ့ခေါက်တက်ကနေပြီးတော့ဖဲ့ထွက်လိုက်တဲ့စကလုံးကြီးနော်ဟုတ်ကဲ့ဆရာကြီးရရခေါ်ရစားလေးတနေ့နေတော့အချိုးညာညာလေးနေတယ်ဆိုတော့တစ်ဖက်ကအဲ့နဲ့နားလိုက်အချိုးအစီကြီးမဟုတ်ဘူးမပြူလားသိပါရဲ့ဆရာကျောင်းနေကြနားလည်မှုကြောင့်ဒီလိုပြည့်ရလုံးကြီးတွေထုတ်ဒါနောက်ပိုင်းရတဲ့ဒုတိယငံပြပြလေးခြုံပြပြလေးနော်ဟုတ်ကဲ့ဆရာဟုတ်ကဲ့လားဟုတ်ကဲ့ဆရာအဲ့ဒါလေးတော့ငါတော့နားလေတာငံပြပြလေးဆိုတာသိမငံလို့ငံငံပြလေးဆိုငံပြပြလေးပြောတယ်ဒါကြောင့်လို့သိမခြုံရတဲ့ခြုံပြပြလေးအဲ့ဒါလည်းငါနားလေနင့်ငံပြောမင်းနဲ့နားလည်ပြောဖန်တော့ဟာကြီးတပါးလေကြည့်ဟုတ်ကြအဲမင်းလည်းဒီငါလည်းဒီနော်ဟုတ်ကဲ့ဆရာအဲ့ဒါကနောက်ပေါ်လာတဲ့ပြည့်ညတ်လုပ်ပြီပေါ့ကောနော်ဟုတ်ကဲ့ဆရာဟောပြည့်ညတ်ဆိုတော့ပြည့်ညတ်ဆိုတာတဲနဲ့ပြောနားလို့ဘူးပြောဒီလိုပဲသမုတ်လာကြတာပဲဒါပဲတို့လူညလည်းနားလေလာတယ်တစ်စင်စကားတစ်စင်အားစီခြုံညကလေးနေစုပြီးပြီးတခြားလိုမချိုးတင်ရလည်းမချိုးခွဲ့ခြုံကညာလူရမလားဟုတ်ကဲ့ဆရာအင်းငံပြညာလေးဆိုရင်လည်းဟာစားလို့မငံဘူးကငံငါညာလေးငံနေပြောအောင်လေဒီရပါမျိုးပြောတာဟဲ့ပြောတယ်လည်းနားတယ်နားလို့လားနားလို့ပါလေအဲ့ဒါတခြားဥပါဦးတို့ပြည့်ညတ်ဆိုတာတရားနဲ့တရားသိစေမှုအတွေ့အားဖြင့်ရှုံးမစွာပြမုတ်တဲ့စကလုံးလေးတွေတရားလုံးခေါ်ပါလေနော်ဟုတ်ကဲ့ဆရာဒါကြောင့်ဟိုကတက္ကနာဆရာပြသွားတာဒီအချိုးချင်းကားစအဖန်ကားဆိုရက်ဆောက်ပါတော့ရတာတတချောင်းပါဘူးတဲ့ရတာမှတ်မိပါနဲ့တဲ့မင်းတို့ကလည်းဆရာတော်မှာကျင်လို့ဒီဟာပကာရဆိုရက်တန်လို့အကြီးမှန်လေးမှလာပြီးတော့ထိလိုက်တယ်ခိုက်လိုက်တယ်ဆိုရင်လည်းမင်းတို့ကသိတယ်နော်ဟုတ်ကဲ့ဆရာအဲသိရတဲ့သဘာဝဒါပါလို့ဆိုရတာတပေးအဲ့ဒီရတာတက်ကိုအမည်နာမအားဖြင့်တိုက်ချပြီးတော့မှတ်သားစေခြင်းအကျိုးငါဆိုတော့သင်္ကေတပြညာကြီးထားလို့ဒါအကျိုးဒါအချင်းဒါအငန်းဒါအဆက်ဒါအပန်းဒါအခါဘယ်လိုမလဲဟုတ်ကဲ့ဆရာဒီတရားတန်တဝိတ္ထတော်သေသူတော်ဝိတ္ထ၌စီတော်ရတော်ဝရတာတက်ကိုဒါလင်အမိယာတိနာမိအချင်းအဆက်ယူတော့အမည်တို့ခြင်းဝါအချင်းအကျိုးအငန်းအဆက်အခါအခါဟူသောအမိတို့ဖြင့်ဘဂဝတာမြတ်စွာဘုရားတခင်ကိုရောင်ရက်ပြီးဘုတော်ခေါ်ကြတော်မူ၌ဣတိဣတုဝိရိတကောပြည်အီအဲ့ဒီအချိုးချင်းအငါစအခံခါဆိုတဲ့ဒီသင်္ကေတပညာဖြင့်အမှားသားထားတာဓမ္မရတာလို့ဒီလိုမမှတ်နဲ့တဲ့အမှန်ကတော့ဒါသာထူထူဝိတ္တိပစ္စည်းမှာပါလာတဲ့ရတာတိုက်အမိအနေအချင်းပြည့်ညတ်ထားတဲ့သဘာဝလေးဒီလိုမဟုတ်လားဟုတ်ကဲ့ဆရာအဲ့ဒါအနေချင်းကြားတယ်ရတဲ့ဒုလိယဒါနဲ့ကောင်းပါပြီရတတဘယ်လိုမှလဲရတတဟာဒိမပတာရခေါ်ထားတဲ့ပြောပြပြောတဲ့ကံဖြင့်ပြုလို့တော့ကံကအကြီးမှန်လေးမှလာခြင်းနဲ့အရေးနော်ဟုတ်ကဲ့ကြာဒီအေးရတာရတတပဲဒါဒီလိုပဲလို့ကြည့်ပါမလဲသိကြပေါ့ဒါမရှားဘူးခင်ဗျားသေးတင်လိုက်နော်ဟုတ်ကဲ့ကြာခင်ဗျားမှာပါတဲ့ရတတနဲ့မရှားမှရှိတဲ့ကံကပတာရအကြီးရုပ်ရှင်ကမတိုက်လားတိုက်ပါလေကြာတိုက်တော့ဒါပေါ်လားအခြေရပေါ်လာပါလေ။ဩယ။ဒီလိုရာဂတာပေါ်လာပါလေ။အဲဒီရာဂတာနဲ့ခြေရတမုတ်တာမဟုတ်လား။ဟုတ်ကဲ့ဆရာ။ဒါလည်းရာဂတာနော်။ဟုတ်ကဲ့ဆရာ။ဒီလိုချင်းချင်းတရာဂတာပဲ။အဲဒီရာဂတာနဲ့ရာဂရုပ်နဲ့မိဇုံဝပတာရဆိုတဲ့ကံကအကြီးမားနဲ့တက်လိုက်တယ်။တိုက်ရ။တိုက်ပါလေဆရာ။ကျင်းတဲ့ကြိုတိုက်ရပေါ့။ဟုတ်ကဲ့ဆရာ။တိုက်တော့ဓာရီပေါ့လား။စိတ်ကြီးပေါ်လာပါလား။ဒီအဲ့လိုလိုသားမှာ။နော်။ဟုတ်ကဲ့ဆရာ။စိတ်ကြီးပေါ်လား။ဟုတ်ကဲ့ဆရာ။စိတ်ကလေးရရေရေပေါ့နော်ဟုတ်ကဲ့ဆရာစိတ်ကလေးရပြဘာလို့တက်စိတ်ဆိုတာဘာလို့တက်အာယုပြီးရစီပါလေဟောအာယုပြီးရတယ်ဟုတ်ကဲ့ဆရာဟောဒီစိတ်ကလေးရဟုတ်ကဲ့ဆရာဒီစိတ်ကလေးပေါ်ရတယ်ပေါ်လာပါလေဒီဒါကြီးကသူလည်းပေါ်လာသူကပြီးတယ်ပြီးပါလေဆရာဘယ်နဲ့ပြီးသူရဲလားသူလားဟုတ်ကဲ့ဆရာဒီသူရဲသူပြီးတယ်နော်ဟုတ်ကဲ့ဆရာဟောရတတ်ဆိုတဲ့အာယုလေးသူပြီးတော့ပြီးပါလေဆရာဒါကြီးဒီစိတ်ကလေးကိုစိတ်ကလေးအတိုင်းတိုင်းမထားဘဲနဲ့ဗာအညီလေးတက်ဖဲ့တယ်ဇေဝဝိညာဉ်ရောအမိတက်ပါလေဩဇေဝဝိညာဉ်စိတ်ရောအမိတက်တယ်ဟုတ်ကဲ့ဆရာဘာဖြစ်လို့ဒီစိတ်ကလေးယူလို့ရဇေဝဝိညာဉ်ဆိုဇေဝလားဘာကြောင့်တက်ပါလေကြောင့်ငါပြောနေငါဒီညာဝါသွားပြီနည်းသိကြပါကြည့်ကဲဒီစိတ်ကလေးကဒိဝပဒါရဆိုတဲ့ကံကအတိယုတ်လေးပြီးဖြစ်သလားလာတိုက်တဲ့ရတတအမိပြုဖြစ်သလား
လာတိုက်တဲ့ရလာဓာတ်ကိုအမိပြုဖြစ်ပါလေ။မဲဒါနဲ့ရတာဝิญဉ်လို့ခေါ်ပါလားကွာ။ဘူးမှာကအလိုက်ပါပြီတော့နော်။စီနဲ့လက်ကတက်နေတော့အတန်ထွက်တယ်လား။ထွက်ပါလေဆရာ။အတန်တော့ဟုတ်ကဲ့ဆရာ။အဲ့ဒီအတန်ကိုဘလူလံဘဲဝတန်လို့အမြင်ပေးနေတဲ့ဘာသာခေါ်လဲ။စီတံကိုခေါ်ပါ။အခုစီတံလို့အမိတတ်တော့ကွာ။ဟောအဲ့ဒီကြောင့်အားရကောင်ဟောဒီကောင်။ဆရာမြည်လို့အာအာအာဒီအတန်ဘလူဘီဖြစ်တော့စီအစီအမီဖြစ်ပါလေဆရာ။ဟောဒါကြောင့်သူမီဖြစ်တဲ့ဝိတ္တရဲ့အနိတခေါ်တယ်လား။ဟုတ်ကဲ့ဆရာ။လက္ခဏာလေးနဲ့ခေါ်သလား။မခေါ်ပါဘူးဆရာ။အဲ့လိုမခေါ်ဘူး။လက္ခဏာအတန်မထွက်လို့ပါ။လက္ခဏာလက္ခဏာအတန်မီဖြစ်လို့ပါ။မီပြီးမဖြစ်လို့လား။ဟုတ်ကဲ့ဆရာ။ဒါတော့မင်းသဘောရှင်းရလား။ရှင်းပါလေဆရာ။ဒါမှမရှင်းရင်မင်းတော့ကွာ။လက်ချက်ပြည့်ချရခေါ်ဖို့ကောင်းလား။စီပြီးတဲ့ခါကျတော့စီမျက်နှာပြင်တတ်နာတယ်။စီတာဟိတ်ရလေစီပြီးတယ်လား။ရှိပါရဲ့ဆရာလက်ကတန်ကတ်နာတော့မရှိပါဘူးဆရာမကိုရက်ဟုတ်ကဲ့ဆရာဟောဒါနဲ့ဒီအတန်ဟာဘယ်နည်းဖြစ်တာတော့စီတာမီဖြစ်ပါရဲ့ဆရာစီမီဖြစ်တယ်လားဟုတ်ကဲ့ဆရာဒါကသူ့ဘာသာခေါ်တယ်စီတာလို့ခေါ်ပါတယ်ဩသူမီဖြစ်တဲ့ဝိတ္တရုပ်ရဲ့အမီလေးတတ်ခေါ်တယ်လားဟုတ်ကဲ့ဆရာစီတာပေါ့ဟုတ်ကဲ့ဆရာအကျယ်တန်းဒီလက်ကညာဒီအတန်လေးပြီးဖြစ်လို့ရှိရင်ဘယ်နဲ့ခေါ်မလဲလက်ကတန်လို့ခေါ်ပါမယ်ဒီခုလက်ကတန်ခေါ်ရလားမခေါ်ပါဘူးဆရာဒါတော့မင်းနားလေနားလေပါလေကောင်းပါပြီအခုဒီဈိန်မပနာရဆိုရယ်ကံမကြยุคนี้เนี่ยปตาระยุคนี้เนี่ยยะดาဆိုတော့ဓာတ်ကြီးเนี่ยตัวตัดเลยไต่ละไต่ပါတယ်ဆရာဒါလေးပေါ်လာလေစိတ်ကလေးပေါ်လာပါလေစိတ်ကလေးยุ่งๆပေါ်ဟုတ်ကဲ့ဆရာဒီကလေးอารมณ์ပြတ်တယ်ပေါ့ပြတ်ပါတယ်ဆိုอารมณ์ပြတ်တယ်စိတ်ခေါ်တာပေါ့ဟုတ်ကဲ့ဆရာသူပေါ်လာကြမှာပြာမငါလာကြည့်ရဲ့ยะดาတာชูเรชินเนงานเนสัตเตพันเนคะတယ်ဘယ်လိုပြောနိုင်လဲล่ะဟုတ်ကဲ့ဆရာဒါဒီစိတ်ကလေးပြတာပေါ့ပြတ်ပါတယ်ဆရာဒီစိတ်ကလေးยุ่งๆကိုဘာကြောင့်ဈေးဝဝิญญဉ်စိတ်วิญญဉ်ဆိုတာစိတ်ခေါ်ပါအဲ့ဒီဇေဝဝဉ္ဇစိတ်ကိုအမိပေအယုသိတယ်လို့ဇေဝဝဉ္ဇစိတ်ကိုပြောရတယ်အယုသိတယ်ဝဉ္ဇဉ်ဘောကစိတ်ဆိုတာဝဉ္ဇဉ်ပဲအဲ့လိုစိန်မာဆိုအမိတပေးခင်ဗျခင်ဗျခေအမိကြည့်ရအဲ့ခင်ဗျဝဉ္ဇဉ်ကဲကိုတို့နဲ့လက်ထက်မှာကြားယူတယ်မှတ်တာခါရခင်ဗျဝင်နေစေတဲ့အဲဆက်လက်ဆက်မှာကွာဒီစိတ်ကလေးဘယ်အမိပြုဖြစ်လဲရလာတာကိုအမိပြုဖြစ်ပါလားမကျော်ဘူးမကျော်ဘူးရခင်ဗျပတာရမှာပြီးဖြစ်တဲ့ပုဂ္ဂိုလ်လားဟုတ်ပါတော့ကြာအမေလည်းဘောကြတယ်တဲ့ရပြောရရည်ရောရနော်ဒီလည်းမဒီလားသူ့ခွာရုပ်ကအမေလေးအဟောကြကောင်းတယ်ဆိုတော့ကြာ။အော်ချိန်မှာပတာရမှာပြီးဖြစ်တယ်လား။ဟုတ်ကဲ့ဆရာ။ဒီတိုင်းလည်းမဒီလား။ကြူပါရဲ့ဆရာ။ဒီ။ငါကလင်းစီကြီးငါထပ်တယ်လည်းနဲ့ဒါငါပြောတယ်။အဲ့ဒါကိုသူကြက်ကောင်းမဒီ။အခုကကြက်လာပါ့။ကြက်လာပါရဲ့ဆရာ။ကောင်းပါပြီ။ကောင်းမှတ်တာမှတ်တယ်။မှတ်တာ။အဲ့သူမီးဖြစ်တဲ့စိမ်းမပတာရရဲ့အညီလေးစိမ်းမဆိုတဲ့အညီလေးယူခေါ်တာပေါ့ဟုတ်ကဲ့ဆရာဒါဒီစိတ်ကလေးကိုစိတ်ကလေးယူယူစိတ်ကလေးကိုဝင်ရင်းတော့မခေါ်ပဲနဲ့စိမ်းမဝင်ရင်းစိတ်လို့ခေါ်တယ်ဟုတ်ကဲ့ဆရာအေးဒါလည်းကြည့်ကွယ်အဲ့ဒီစိမ်းမဝင်ရင်းစိတ်ကစိမ်းမပတာရမှာရတတ်တက်လေးလာတိုက်သူသိရဲ့လားသိပါရဲ့ဆရာဟုတ်ပြီမမေ့ရတယ်ဆရာအေးအဲ့ဒါလေးပတ်တာပါကွာဒီလိုလိုဒီဝင်လိုက်ခဏရတာဩဇာဆိုတဲ့တက်လေးပါမှာအေးကျန်လေးရတော့အကုန်သဘောတည်းတည်းဒီလိုသဘောတရားသက်သက်နော်ဟုတ်ကဲ့ဆရာဒါတဖြည်းဖြည်းကိုင်လို့လည်းမဖြစ်ယူလို့လည်းမရအတုံးအလုံးအခဲလည်းမဟုတ်အကြည့်ပြတန်တန်လည်းမဟုတ်အပေါင်းဘွားအရေးဖက်လည်းမဟုတ်အကောင်တယ်လည်းမဟုတ်အကြည့်ငယ်အရေးအကြီးလည်းမပြောနဲ့ဆိုတော့တော့အတိခက်နေတဲ့ဓာတ်ကြီးဘာနဲ့မှတ်ရပါမလဲလို့လက်စားပြကိုယ်တော်ကဒါမှတ်ကြောင်းလက္ခဏာမှတ်เสียရပြီးသွားမှတ်တယ်ဟုတ်ကဲ့ဆရာဝိနတတုံးလည်းဘယ်လိုကြည့်ရခန္ဓာတကြလည်းဘယ်လိုကြည့်ပါအခုရတာတက်လာကြတယ်ရတာတက်ဒါဖြင့်ကာရုတ်ပြောလို့မဖြစ်ယူလို့မရကြည့်လို့မမြအတုံးလို့အခဲအပေါ်မှာအရေဖတ်မှာမဟုတ်ပါဘူးလို့ဆိုတော့သဘောတရားတက်တဲ့ကလေးဆိုတော့အမိမခဲ့ဘူးလားခဲ့ပါတယ်ဆရာအဲ့ဒီအသိခဲ့တဲ့မျက်စာပြကိုရမက်ကဒီချက်ကိုသိရင်မှတ်ကြောင်းလက္ခဏာမှတ်เสียလေးမှတ်ထားတို့လားဟုတ်ကဲ့ဆရာအမှတ်ကြလေးကဘာပြီးလဲဆိုတော့ဒေဝပတိဟနာလက္ခဏောရတော့ရတော့ရတာတက်ပြီသိဝပတိနာလက္ခဏောသိဝပတာရကာမဇအကြည်မှန်လေးမှာခိကိတ်တတ်သောလက္ခဏာရှိဟောဟဲ့နားလဲပါရဲ့ဆရာ
ဒီမှာပဒါရအကြီးမှလာပြီးတော့ဖြစ်ဖြစ်ရတဲ့လေဟုတ်ကဲ့ဆရာပဋိခန္ဓနလက္ခဏောဖြစ်ရခြင်းလက္ခဏာတန်ဒီရတတ္တကြီးကတို့ဘယ်လိုကြည့်ပါသလဲဆာဝတိကြည့်ကြည့်တာပေါ့ဒီမဟုတ်လားဟုတ်ကဲ့ဆရာဆာဝတိကြီးဆိုတော့ပြောတဲ့ဒီမှာပဒါရဆိုတဲ့ကံကြက်ဓမ္မနဲ့မသိလားဖြစ်ရတယ်ဆရာဖြစ်တယ်ဖြစ်ဖြစ်ပါလေဆရာဟောသိတာကတော့တခြားဥပါဘူးတဲ့ဖြစ်ဖြစ်ဖြစ်သိလားဆိုတော့မဟုတ်ပါဘူးသူတို့ကခုဖြစ်လိုက်တယ်ဆိုရင်စိတ်ကလေးပေါ်လာပေါ့ကဲမလားဟုတ်ကဲ့ဆရာအဲ့ဒီစိတ်ကလေးကပြရပါဦးကနော်ဟုတ်ကဲ့ဆရာဒါနဲ့ပြတာနဲ့စိတ်ကလေးပေါ်တာနဲ့မရှိမနှောင်းအဲ့နဲ့မြန်နေနော်ဟုတ်ကဲ့ဆရာပြရင်ပြီးပေါ့ပြတာလို့စိတ်သူတို့ရုပ်လုံးချင်းပြတာနဲ့ဇေဝံပဒါနာလည်းရုပ်ကိုရတာတက်ကလေးရုပ်ရုပ်ချင်းပြတာနဲ့ဘလူကပြတယ်ဆိုပြတာရဲ့စိတ်ကလေးပေါ့အမေဒါနဲ့ပြပြီးပြတယ်ပြီးလားပြပါတယ်ဆရာပြပြီးပြပြီးဆိုတော့ပြပြီးပြီးဒီစိတ်ပေါ်လာလို့ပေါ့ကွာကဲမလားဟုတ်ကဲ့ဆရာဒီစိတ်ကလေးပဲလည်းပေါ်ပါလိမ့်ပေါ်တာအဆန်းလားလို့မရှိမနှောင်းပြတာကြည့်ရမှာအရာဆရာပြတဲ့ဥပမာလေးတည်းကြားကြည့်လက်ကနဲ့စီမျက်နှာပြင်နဲ့ခတ်လိုက်စီမျက်နှာပြင်နဲ့လက်ကနဲ့ခတ်ပြီးမှတောင်းတရားကြံမှာအတန်ပေါ်သလားမပေါ်ပါဘူးကြာဒါတော့ပေါ့ခတ်ခတ်ရင်ပေါ်ပါတယ်ခတ်ခတ်ချင်းပေါ့နော်ဟုတ်ကဲ့ကြာထိချင်တယ်လေအတန်ထုတ်လာဘူးလားထွက်လာပါတယ်ကြာဒီပမာလေးပါလေကွာဒီနဲ့ဒီသုံးမပဒါရဆိုတဲ့ကံစားအချိန်မှန်နဲ့ခုနရတာတန်းရတာတက်ကလေးရုပ်ပဲပေါ့လားရုပ်ပါပဲကြာကံကြပ်ကံကြပ်ခုနစေဝံပဒါရလည်းရုပ်ပဲမဟုတ်လားဟုတ်ကဲ့ဆရာအဲ့ဒါရုပ်ရစ်တိုက်အဲ့ဒီတိုက်တဲ့ရုပ်ကြီးထဲမှာကူရဲ့တို့လူကြီးခန်းရဲ့နဲ့နေပြီးတာပဲဒါပေမဲ့မှတ်ထားတာပါဟိုကလာတိုက်တဲ့ရတာဆိုတဲ့အတူချင်းအငါးချအခန်းခါလို့အမိတတ်တဲ့ရတာလဲကြည့်ကြည့်တဲ့ရတာရဲ့ဒီကူရဲ့လာတိုက်တာမဟုတ်ဘူးတဲ့နော်ဟုတ်ကဲ့ဆရာအလူတွေပါရောငါဆိုရမင်းကပြောတာရတာတဲ့တခုရှိရင်ပါရီကြည့်ရမယ်ပါတတ်ပြီးကြည့်ရမယ်ခွဲလို့ခွဲလို့မရကောင်းတဲ့တတ်ပြီးဘူးလူပထေတေသောပထေအောင်ဟောတေသောဝါရောပြီးတော့ဝဏကန္နရသပါဩဇာပါဟောရှိရှိဟုတ်ကဲ့ဆရာနားလည်လားနားလည်ပါလိမ့်ဩရတတလာတိုက်ပြန်တဲ့ခုနှစ်ပါးကတွဲရတာနော်ဟုတ်ကဲ့ဆရာသူကတဘောင်းနေနေတာမဟုတ်လားတဘောင်းနေပါပဲတခုချင်းကဖွဲ့ကြောင်းရမဖြစ်ပါဘူးဆရာမဖြစ်ဘူးကဒီပတိအားဝတ်တေသောဝါရောဝဏကန္နရတဩဇာဆိုတဲ့ရုပ်သက်ဖြစ်ပါတာအထက်ကလောက်ဖြစ်ပါကုန်နော်ဟုတ်ကဲ့ဆရာဒီလိုကတခါအာယုနေဘောကရုပ်လိုတခါခေါ်ကြတယ်အာယုနေဘောကရုပ်လိုခေါ်တာရုပ်ဖြစ်ပါဆိုတာကြောက်ပါတပါးချင်းနှစ်ပါးချင်းခွဲလို့ဘယ်တော့ခါမှမဖြစ်ကောင်းဘူးတဲ့ဖြစ်ပါတပေါင်းချင်းဖြစ်အတူပြည့်တယ်နားလည်ဟုတ်ကဲ့ဆရာတိုက်တူတီရှာမလာတင်တော့ရတာတက်လာတယ်ကျန်တဲ့တက်ခွန်တပါးခင်းရခင်းပါလေဆရာအမွေမခင်းပါဘူးဆရာဟိုအဲ့လိုလူစားမှာကွာအဲကျန်တဲ့ခုနှစ်ပါးကလောင်းနေတယ်ကျန်တဲ့ခုနှစ်ပါးမပါလို့မနေဘူးလားနေပါတယ်ဆရာအဲမပါလို့လားဆိုတော့ပါတယ်ကျန်တဲ့ခုနှစ်ပါးကအာသီနော်ဟုတ်ကဲ့ဆရာရတာတက်ကလုံကျဲလို့ရတာရုပ်ပဲလာခြင်းနဲ့ဘယ်လိုမလားဟုတ်ကဲ့ဆရာတနည်းရတာကထင်ကောင်းတဲ့ဈေးမပတာရဘူးလို့ရတာရုပ်ကထင်ကောင်းနေနားလေဟုတ်ကဲ့ဆရာမျက်စိမြင်တော့ဝင်ရတတ်ဆိုတာလဲဝင်ရတတ်တကားတဲ့လာဖြစ်သလားမဖြစ်ပါဘူးဆရာဘယ်နှပါးလာဖြစ်ဖြစ်ပါဆုံးလားဖြစ်ပါဖြစ်ပါလို့ဘလူဘလူဝင်ရပထဝီအာဝတိသောဝါယောဝဏကန္နရသဩဇာပါစစ်ပါးလုံးလားထင်လေလားလားထင်ပါလေဒါပေမဲ့မျက်စီမှာထင်ကောင်းတဲ့ဒီရုပ်တဲ့စစ်ပါးထဲမှာထင်ကောင်းတဲ့ရုပ်ကဘယ်နှပါးပါတစ်ပါးတည်းပါပါတယ်ဆရာဘယ်လိုဝဏတတ်ပါဩဒါကျန်ခုနှစ်ပါးမပါလို့ဖြစ်ပြီလားဖြစ်နေပါတယ်ဆရာဒါပေမဲ့ပါတယ်လားပါပါတယ်ဆရာမှတ်တယ်မှတ်တယ်ဩဒီရုပ်တဲ့စစ်ပါးဒီတစ်ပါးတည်းဘယ်မှာမခွဲပြီးတော့မဖြစ်ဘူးလို့အဲ့ဒါလေးတစ်သိတာမှတ်တယ်နော်ဟုတ်ကဲ့ဆရာဒီတော့ဘင်းကြီးကပါနားလိုက်ရဒီကံစက်ဓမ္မပြုပြင်ထားတာကသက္ခုဒီဝေနဆိုတဲ့တတ်ကလုံးခင်မှုဘယ်လိုလဲဟုတ်ကဲ့ဆရာမောတာဒီတတ်တာဆိုတဲ့အတန်တလုံးခင်မှုဘယ်လိုလဲဟုတ်ကဲ့ဆရာဂန္ဓာဒီဂန္ဓာဒီဂန္ဓာဆိုတဲ့အနတ်ရုပ်တလုံးခင်မှုဘယ်လိုလဲဟုတ်ကဲ့ဆရာစေဝါဒီရတာဆိုတဲ့တတ်တလုံးခင်မှုစီမံထားတဲ့ကံစက်ဓမ္မပုဘူးလားဟုတ်ပါတယ်ဆရာကျန်နေဒီထင်ကောင်းပါ့မလားမထင်ကောင်းပါဘူးဆရာမထင်ကောင်းလို့မထင်တာပါတော့ပါတယ်ပေါ့ပါပါတယ်ဆရာအဲ့ဒါလေးပတ်တန်ကြီးတော့ကဇေဝပဒါနာဆိုတဲ့လျာကြီးလေးမှလာပြီးထင်လိုက်ထင်တာရတာတက်လာတယ်နော်ဟုတ်ကဲ့ဆရာထူလိုက်တာထင်လိုက်တာခါလိုက်တာဆက်လိုက်တာဖန်လိုက်တာခါလိုက်ဘာပဲပြောရတာရတာတက်ပြီသူရင်သူချင်းချင်းနော်ဟုတ်ကဲ့ဆရာဆရာမလာကြည့်ရတာတက်ပြီဆရာလာကြည့်တယ်ဆိုတော့ဘယ်တက်တုံးပြီးတော့ရတာတက်မှဒီကောင်းနေဘာကြောင့်ဇေဝပဒါနာဆိုတဲ့ကာမဇအတိမှန်ကိုယ်ကတန်စီမှန်ပြီးရရရတာရုပ်ချင်းဘူးအရသာဒီတော့အရေးရှင်ဘူးဒီလိုခေါ်တာဟုတ်ကဲ့ဆရာဒီနေ့တည်းရှင်ဘူးလားမဟုတ်ပါဘူးဆိုပါဦး
ဒါပြန်ရက်လာတဲ့ခြင်းမို့သတ်မှာဆိုတော့ရက်လာရဲ့လက္ခဏာပေါ့နော်ဟုတ်ကဲ့ဆရာရက်လာရဲ့လက္ခဏာဒီပြန်တက်ခွန်းမှာငုံနေဘူးလားငုံနေပါရဲ့ဆရာမပါဘူးမနေဘူးလားနေပါရဲ့ဆရာအဲ့ဒါမပါပဲနေကြလားမနေပါဘူးဆရာပါရဲလားပါပါရဲ့ဆရာဒီဒါကြောင့်ပတိယာရဲ့ဒီကဝဝဏ္ဏခန္ဓာယတ္တဩဇာဆိုတဲ့၎င်းရုပ်တက်7ပါးဒီတစ်ပါးချင်းခွဲပြီးတော့မပြေတစ်ပါးတွေ့လိုက်ရင်ဒီတစ်ပါးကိုလက္ခဏာအားဖြင့်တွေ့လိုက်ရင်အာငါချာလာကြည့်တဲ့ယတ္တတငါချာလာကြည့်တဲ့ယတ္တတသိမလားဟုတ်ကဲ့ဆရာယတ္တတဆိုပြီးတဲ့ကျန်တဲ့ဓာတ်ခွန်တစ်ပါးပါတစ်ပေါင်းနဲ့ပါလာတယ်သိမလားဟုတ်ကဲ့ဆရာအဲ့ဒါလေးနားလည်ထားဒါဒီရုပ်တက်7ပါးကိုဖြီးဖြီးဖြီးပြီးတော့ပြရတယ်ရုပ်တက်7ပါးကြက်ကြက်တိုင်းနားလည်သွားလို့ရှိရင်ဒုလူစုဒီ30ကိုအကုန်လုံးခြုံပြီးတော့ဝေဘာနိုင်ငယ်ဉာဏ်နဲ့ရှိနေနော်ဟုတ်ကဲ့ဆရာအကုန်လုံးခြုံဝေဘာနိုင်ငယ်ဉာဏ်လင်းသွားပြီးဉာဏ်ပွင့်သွားပြီး30တော့အကုန်ခြုံပြီးလက်ရှိတဲ့နဲ့လက်ရှိရုပ်နဲ့လက်မဲ့ရုပ်ဒီနှစ်ခုချင်းပါရှိသေးတယ်ဘာမှမရှိပါဘူးဆရာရှိတယ်ပေါ့ဟုတ်ကဲ့ဆရာအတုံးတုံးအကောင်တဲ့အဖြစ်ပြတန်တန်တုံတိုင်တော့တောင်ကြီးတွေသမုဒ္ဒရာရှိညာဘုံလုံးတာကြီးအကုန်လုံးကုန်လုံးပုံစံကိုအကုန်ထုတ်ပြီးတော့ညနေညစီပေးပြီးတော့ညံနဲ့ရထားတဲ့ညံနဲ့ဝေပိုင်းကိုကုန်ရောနော်ဟုတ်ကဲ့ဆရာဒေနီယာကြည့်ကြည့်အခုပြောနေတဲ့ရုပ်တက်7ပါးပဲရှိပါသေးနော်ဟုတ်ကဲ့ဆရာလောရတကူတော့အကုန်စုပုံလိုက်ကြတဲ့ရေတွက်ကြီးရုပ်တက်ဖြစ်ပါပဲရှိရဲ။ဒါမှမရှိသူတို့မြင်ပြီလားမောင်နော်ဟုတ်ကဲ့ဆရာဒီအဲ့ဒီခါကျမှပူပြီးတော့တံပိုးရှိသူတို့မြင်လာရတော့လည်းလောရတကူတော့အကုန်ခြုံကြည့်လိုက်ရင်ရုပ်တက်ဖြစ်ပါပဲရှိရဲဆိုတဲ့အသိဉာဏ်လည်းရောက်ပြီးတော့သို့30ကုန်အကုန်လုံးတော့လောရကြည့်ရပဲပုံညာဖြစ်သွားရောတော်ဟုတ်လားဟုတ်ကဲ့ဆရာပုံညာဖြစ်ပါပြီဘာပြောက်ပါကနပြောက်သွားပါလေဒီနေ့ဖြစ်ပါဘူးခဏတော့ပါလေဟုတ်ကဲ့ဆရာအမကြီးနားလည်ပြောခဏတော့ပါဆိုပြောတော့ကိုဒူးလေးဘာဒီကြောက်သွားပြောတော့အမိတ်ကြည့်တော့ဒီနေ့ဖြစ်ပါပြီသုံးဖြစ်ပါပြီဘာဒီကြောက်ခဏကြည့်တော့ပါခေါ်လို့ဟောဇာဥကဘောင်းခဏဆိုတော့ဘာမှမရှိအောင်ခေါ်ရခဏဆိုတော့ဒုက္ခမှာအကြီးရတယ်ကနကရအတုံးတော့အကောင်ကလေးအတကနခေါ်တာပေါ့ကွာဟုတ်ကဲ့လို့အကောင်ကပုဂ္ဂိုလ်ကတော့ပျောက်သွားပါပြီ။အဲ့ဒီလိုလိမ့်သွားပါကွာနော်ဟုတ်ကဲ့ဆရာလုံးဆိတ်သွားတယ်လောကကြီးလုံးသွားတယ်ဆိုတော့ခုတော့လောကကြီးမှာလူတွေလိုက်ပြီးဒီမှာဘုံဘုံမှာသတ္တဝါတွေမရှိဘူးလား။ရှိပါတယ်ဆရာ။အခုကရုပ်တရှင်မှာပြီးလာတဲ့ကရုပ်တရှင်မှာနဲ့ဖြတ်ပြီးဝေခံတော့လောကဓာတ်ကြီးမှာလူတွေလိုက်ပြီးဒီမှာခွေးဝဲကျက်ငယ်ဆိုတော့သံဝဉဏ်ကအသက်ရှိတဲ့သရဝါတွေကတုံးတိုက်တောတောက်ကြီးတွေပုဂ္ဂိုလ်ကရှိသေးရဲ့မရှိတော့ပါဘူးဆရာ။ကြောက်တော့လားကြောက်တော့ပါတယ်ဆရာ။ဘာလို့ရောက်လဲဘာရောက်လာပါလိမ့်မယ်ဘာလို့မရှိဘူးဒုက္ခအကြီးကြီးကြီးခုနပုဂ္ဂိုလ်ကတော့တုံ့တန်ကြီးတော့ကြောက်တော့လောရကြောက်တော့ကြောက်တော့ဝိုင်းစရာသူတို့ကတော့ဓာရီရောက်လာတော့ဓာရီရှိနေရောသဘောတရားလုံးဝလေးရရှိပါအဲကြီးကြပြီလေဒါသဘောတရားသက်သက်တော့ရုဒ္ဓရှိပါအေးဟုတ်ဟုတ်ရုဒ္ဓရှိပါပဲရှိတော့ရဲ့လားဟုတ်ကဲ့ဆရာအာရှိရမယ်ရုပ်ပဲရှိတော့ရင်ရုဒ္ဓရှိပါပဲရှိတော့ရဲ့ဒေကြီးဟဲ့ဟုတ်ကဲ့ဆရာဒါရုပ်တရှင်မကြီးကတုံ့နေတယ်ဒီကြောက်ကြလားအကောင်တယ်ဒီကြောက်လားဟာရုပ်တရှင်မကြီးရှိတယ်ဆိုတော့သိရတဲ့အပြညာရုပ်တရှင်ပါသဘောတရားသက်သက်တယ်ဆိုတော့အကောင်တယ်ဒီပြတ်ကနေရှိသေးရလားမရှိတော့ပါဘူးဆရာဒီအဲ့လိုကြောက်သွားတာကိုဒါပုံရဖြစ်သွားတယ်လို့ပုံရတော့လောကအဝိဇ္ဇာပြီးဘောဂရာဇာဗရာသတော်အတ္တဒီသိကေဥိဇ္ဇာအေမိဇ္ဇာသရောတိယဘောဂရာဇာတို့ဘုရားပုရမဟောသွားတာစိတ္တဘောဂရာဇာလုတ်လုတ်ရွရွမြင်သမျှဆိုတဲ့လူတွေနဲ့ဒီဇမာရီခွေးဝဲကြက်ခက်အတော်အထည်ဒီပြတ်တဏ္ဍာအပြင်သင်္ချာသွားလာနေကြတဲ့သတ္တလောကကြီးကိုလုံညတော့လုံညပြောင်းအလောကတုပညာမျက်စိမမြင်မြောင်ကြည့်ရှိပါလို့ပညာမျက်စိတပ်ပြီးစည်းစမ်းနဲ့စည်းစမ်းဒီကျုပ်တို့ရနဲ့အကောင်အထည်ဒီပုံကိုယ်ဒီဘရဝါရီရောက်ကြမင်းပါ့။တုံးတယ်ကောအကုန်လုံးကြည့်ရဲ့ကြည့်တယ်နဲ့ဘာမှမဟုတ်တဲ့တတ်တာလောကကြီးတကူလို့ပုံရဖြစ်ပါမကြည့်စမ်းနော်ဟုတ်ကဲ့ဆရာအဲ့ဒီဓာတ်ရှင်ပါမှာနားမယ်ဒီတတ်တာလောကကြီးပုံရပြောင်းကြည့်ရဖြစ်ပါလားမဖြစ်ပါဘူးဆရာရစီပိတ်တာကိုရှိမမြင်နေတာကြီးနော်ဟုတ်ကဲ့ဆရာကြည့်တာပုဂ္ဂိုလ်ဆိုင်ညီမပေါ့ညီမလားပါညီမလေးဆရာဒါပခိညက်နေနော်ဟုတ်ကဲ့ဆရာတုံးနေတယ်ညီမပေါ့တော်ရီတုံးနေညီမပေါ့ညီမလားညီမလေးဆရာ
တယ်။ဒါနဲ့လုပ်ကြည့်ရမလို့လို့လှုပ်လို့ရအကောင်တွေကလာရောက်ဝဲထောက်ကာစားတော့ပြီးကြတာဒီ။ဒီတတ်တော်အနန္တတွေသင်္ချာရှိတာတုံတိုင်တော့တယ်ဒီသမုဒ္ဒရာသင်္ချာရှိဝိတိပိရှိတွေသင်္ချာရှိ။ဒါကြီးလုံးဝသုံးစိတ်ကြောက်ွယ်တော့လုံးဝပြောင်းရှိတာဆိုလို့ဒီရုပ်တရှင်ပါကသဘောတရားပြည့်တဲ့အနေလေးနဲ့ရောက်အောင်သင်္ချာတတ်ကြောင့်လုံမှန်မှုမရှိဘဲနဲ့ကြည့်ပါ။ဖြစ်ပါမလား။မဖြစ်ပါဘူးဆရာ။ကြောက်ပါမလား။မပြောက်ပါဘူးဆရာ။ဒါတော့မကြောက်ပါဘူး။အခုဒီရုပ်တရှင်ပါကိုချီးမွားပြီးတော့တစ်လုံးတစ်လုံးချင်းချင်းပြတဲ့သဘောရှိခုဘယ်လိုမဟုတ်လား။ဟုတ်ကဲ့ဆရာ။အဲ့ဒီသဘောရှိခုလည်းကြည့်လား။သဘောတရားပြည့်တဲ့ဆိုတော့အကောင်တရေပြောက်အပုံမွားလေးပါမရှိဘူး။ဒီရဲ့မရှိပါဘူးဆရာ။ဘာမှမရှိ။ဘာလို့ရှိလဲဆိုတော့သဘောရှိခုပဲ။နော်ဟုတ်ကဲ့ဆရာ။အဲ့ဒီအပြင်းများလေးဆိုင်လာလာနေအဲ့ဒီအပြင်းများလေးကြာတော့ကြာတော့ဒီဘာကျုံးလဲဆိုဟာဒီဘပရိစ္ဆာညာရပြီနော်ဟုတ်ကဲ့ဆရာဒီဘပရိစ္ဆာညာရပြီဘာမှလို့ပြောတော့ဇက်ကရကုရညာခေါ်တော့ကိုယ်ရုပ်တရားကြီးသဘောတရားဆိုင်အောင်သဘာဝအနေအချင်းထိုးရည်တို့သိမြင်ကြပြီဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီဒီဘာကျပညာဖြစ်ပါနော်ဟုတ်ကဲ့ဆရာဒါမှပညာဒီပညာမှပညာရှိပညာမှန်ကောအဲ့ဒါပညာပဲတဲ့ဟုတ်လားဟုတ်ကဲ့ဆရာမန္တရားဆိုတာကတော့ဒီလောက်အတုံးလုံးအခဲအကောင်အထည်အများကြီးသူသူငါကလူတွေကမစွဲပါဘူးမယူစားပါဘူးဘာလို့လဲနိုင်ကြလားအကြီးတော့နိုင်တတ်ကောတာဒါတော်လို့ဆိုစိတ်စိတ်တွေမျက်နှာလိုဖြစ်နေစိတ်လေးတွေပေါ့ကနော်ဟုတ်ကဲ့ဆရာစိတ်တွေရောစိတ်တွေလည်းနားလိုက်ပါလားဩစိတ်စိတ်တွေကြတော့လူမနဲ့ခလိရကစပြီပါတယ်တန်ငယ်မင်းဖြစ်နေတဲ့စိတ်ကလေးတွေမသိလားအသိတာမစိတ်ရှိလို့ပေါ့ဗျာတော်ကြစိတ်ကဖိုးလိုက်စိတ်ကကောင်းလိုက်စိတ်တူလိုက်သိကြည့်လိုက်ဟုတ်လားဟုတ်ကဲ့ဆရာဒီတော့အဲ့ဒီတကယ်မင်းရှင်းတဲ့စိတ်ကြီးဒီလမ်းမအောင်အဲ့ဒါအတော်လုံးခဲလေးကြီးလားအကျူပြအဝါလေးကြီးလားပေးသူကြောက်ဟုတ်လားအဘာမုံပြဘာဆောင်ရောက်ဒီမို့လားဟုတ်ကဲ့ဆရာဒါကြတော့လူပင်နဲ့ပြီပါဟောဒါပြန်စိတ်စိတ်လေးခေါ်ကြတဲ့နန္တရားကြတော့အတော်လုံးအခေအတိပြတဲ့နန္တရားကြီးခဏပြည့်ညက်ကြီးကမရှိပါဘူးငကိုရဲ့ကျူပြည့်ညက်ကြီးဖြစ်နော်ဟုတ်ကဲ့ဆရာဒါနန္တရားသိအပြံခင်းဟောဒီရုပ်ကြတော့လူပင်ငါငါကုန်လုံးမရှိတဲ့အန္တပုတိကျင်ပညာမျက်စိတတ်တော်တတ်တော်များပညာမျက်စိလုံးဝမရှိကြတော့တုံမြင်နဲ့တုံမှတ်တာတိုင်မြင်နဲ့တိုင်မှတ်တာလူမြင်နဲ့လူမှတ်တာအကောင်တယ်မြင်နဲ့အကောင်တယ်မှတ်တာအဖြည့်ပြတန်တယ်မြင်နဲ့အဖြည့်ပြတန်တာမှတ်တာမှတ်ဘူးလားမှတ်ပါတယ်ဆရာအဲ့ဒီတုတ်တကြီးကအရှင်မွတ်သိမလွယ်လာဘူးအခင်းအနက်ခက်ခဲတဲ့တရားကြီးခေါ်အဲ့ဒီရုပ်တဲ့ရှင်ပါကိုစိတ်ပြားကိုပြက်ပြက်သားသားနဲ့ရှင်မွတ်ပြီးတော့သဘောတက်တက်ကလေးဆိုက်သွားအောင်မြင်တတ်ရှင်တတ်မှာတဲ့ဒီလိုမြင်ဉာဏ်ရှင်ဉာဏ်တော့အဲ့ဒါပညာရှိပညာမှခေါ်ပါလေသမာဓိတ္တိဉာဏ်ပညာနော်ဟုတ်ကဲ့ဆရာဒီမှာပညာရှိအဘယ်နာတန်ဖို့ရှိဒါပညာရှိကသူပြောတယ်ပညာရဲ့လက္ခဏာတို့ရတ္တတို့ပိစုပ္ပန်တို့ပဒတ္တတို့နော်ဟုတ်ကဲ့ဆရာဒီလိုတန်ဖို့ရှိတဲ့ပညာလေးဓမ္မသဘာဝပတိဝိရလက္ခဏာပညာဘုရားမြတ်ပေါ်လို့ဒီရှင်ပြန်နံတရားကိုသဘောအားဖြင့်သဘောရအောင်ထိုး၍ပြီးတတ်တယ်တဲ့လက္ခဏာနော်ဟုတ်ကဲ့ဆရာဒါပဲတော့ဘုရားဧကံတေကံဓမ္မနာသဘာဝပဋိစ္ဆာရကမောဟန္တာကာရဝိတ္တန်သနရသတဲ့ဒီပညာဆိုတဲ့စေတသိက်ကဒီပညာကဘာနဲ့လိုက်တဲ့လူကိစ္စပြောသားမှာဆိုတော့ဧကံတေကံဓမ္မနာထိုးထိုးမြတ်စွာဘုရားကဘုရားမြတ်ပေါ်တော်မူတဲ့ဇိတ်ဓမ္မနန္ဓမ္မတရားတို့ကိုတဲ့သဘာဝပဋိစ္ဆာရကမောဟန္တာကာရဝိတ္တမနာရသဘာဝကသဘောတရားဖြစ်တယ်ပဋိစ္ဆာရကမမြော်ဖုံးတာအဲ့ဒီရုပ်ပြန်နံတဲ့သဘောတရားဖြစ်တဲ့ကိစ္စကိုအမိညာမပေါ်ဖုံးတာဘယ်လိုဖုံးလို့မောဟန္တာကာရမောဟဓိတော့အမိုက်တိုက်ကြီးဒါလေဟုတ်ကဲ့ဆရာဘာလို့အံဩကြတော့အဲ့ဒီမြတ်စွာဘုရားကိုရောင်းခေါ်တော့ဘူးရုပ်ပြန်နံတရားနှစ်ပါးကိုသဘောမြတ်တဲ့ကလေးဆိုတဲ့အပ္ပိညာမပေါ်ထွက်အောင်ဒီလိုမျိုးလုံးလုံးကြီးမပြောင်းဖုံးကွယ်ထားတဲ့မောဟပြုတော့အမိုက်တိုက်ကြီးအမိုက်မှောင်တိုက်ကြီးဟာဒီဉာဏ်ကဖြည့်စည်းတတ်တဲ့တတ်ကြီးရှိတယ်နော်ဟုတ်ကဲ့ဆရာဩဒါပြည့်ဒီလိုမျိုးဒီရုပ်တလုံးနဲ့တလုံးမှာပြက်ပြက်သားသားအတိတ်တွေအားဖြင့်သဘောတရားလေးဆိုက်သွားအောင်ယထာဘုဒ္ဓဉာဏ်ကြီးပေါ်ထွက်လာအောင်မပြောင်းဘူးလို့လုပ်ပါလေမောဟဓိကအပေါင်းတကြီးကခုံထားပြီးတော့မလားဟုတ်ကဲ့ဆရာမိအောင်ဘယ်လိုလုပ်ပါလိမ့်ဟောဒီပညာဆိုတဲ့စေတသိက်က၎င်းရုပ်တဘာဝနံတဘာဝလေးသဘောတရားဆိုင်အောင်မသိအောင်ဖုံးကွယ်ထားတော့အဝိဇ္ဇာဓိကပေါင်းတကြီးကိုဖြည့်ဆည်းနိုင်တယ်ဒီကလေးတို့ဒါလေဟုတ်ကဲ့ဆရာဒါပြတ်တတ်ပြီတဲ့သူကသိကြတယ်ဘယ်လိုလဲဟုတ်ကဲ့ဆရာအဲ့ဒါသိကြ
လက္ခဏာရတ္တဆိုတဲ့ကိစ္စကလက္ခဏာရတ္တပိစုပ္ပာအနာဘောပိစုပ္ပာနာဆိုတော့မတွေမဖုံးလွှမ်းသောအဓိပ္ပာယ်လေရှိရှိချင်းပညာညာရလာပြီဆိုမှသူနဲ့ဖုံးလွှမ်းခြင်းမရှိတော့ဘူးတဲ့သူတွေမဖြစ်တော့ဒါလေသူတွေလုံးဘုရားဟောတာတဲ့တရားဟုတ်ပါဟုတ်ပါကသဘောကျတဲ့ကိစ္စကမှန်မှမှန်ပါကပြောလို့ကဒုနာကြားရဘာမှမရှိဘူးသဘောလားရှိရဆိုပြီးတဲ့ဟုတ်ချင်မှဟုတ်မှာအမှုံမွားလေးနဲ့ရှိသေးတာအဲ့ရဲ့နော်ဟုတ်ကဲ့ဗျာအဲ့လိုကိုတို့တဲ့တွက်ဒီတဲ့တွက်လုံချင်းကြောင်းချင်းဆိုတဲ့အတရားကြီးတည်တဲ့သဘောဟောဒီပညာဆိုတဲ့အသိဉာဏ်နဲ့ပေါ်လာလုံးဝမရှိတော့ပါဘူးတဲ့မင်းတို့ရှိသေးလားကပတိတဲ့အမှုံမွားလေးနဲ့ရှိသေးမရှိပါဘူးဗျာရှိတယ်လို့လည်းဒွေကျွားရှိသေးလားမရှိပါဘူးဗျာမတည်နေကြဘူးမရှိပါဘူးဗျာဩဒီလိုသာဖြစ်ပါပြီပေါ့ဟုတ်ကဲ့ဗျာဒီမရေမရလည်းမဟုတ်ဘူးသွေသွားလည်းမဟုတ်ဘူးမပြေမချလည်းမဟုတ်ဘူးနော်ဟုတ်ကဲ့ဆရာရေရေရာရာသေးသေးချာချာဒီလိုသိပြတ်လာဒါပြီးသတိတတ်ပြီးတဲ့ကျခုနပြပြင်းရတတ်ပြီအဲ့လိုညာအကြည့်ရှိရှိခြင်းတဲ့သဘောအဲ့ဒါသူဒီပြင်းရဆိုတဲ့စေတသိက်တစ်လုံးကဒီပြင်းရဆိုတဲ့တရားကြီးဖြစ်လာအနည်းဆုံးတော့အကြောင်းဘူးလဲဆိုတော့သမာဓိပဋ္ဌာန်ကသမာဓိကအနည်းဆုံးတော့အကြောင်းဘူးသမာဓိကြီးဖြစ်တာဒါပေါ့လားဟုတ်ကဲ့ဆရာသမารိကြရပါလေအာယုန်တော့ပြတ်မသွားပဲနဲ့တခုတည်းစိုက်ပြီးတော့အာယုန်ယူကြတာဒါသမารိခေါ်နော်ဟုတ်ကဲ့ကြာအာယုန်ကလက်ကတော့သမารိသမารိကြရပြတ်နေတဲ့သဘောတရားမရှိတာတဲ့ဟုတ်လားဟုတ်ကဲ့ကြာတည်နေနေတဲ့သဘောဒါသမารိဒါပေမဲ့ဒီပညာဆိုတော့စေတသိက်ပေါ်ထွက်လာလို့မင်းတို့တော့ပထူတာတို့လုံးကိုပြတ်ပြတ်သားသားနဲ့အတုံးလုံးခဲတွေပြောက်အပုံမွားတွေပြောက်အရေဖတ်တွေပြောက်ပြီးတော့သဘောတတ်တဲ့ကလေးရောက်လာအောင်အသိဉာဏ်ဆိုတဲ့ပညာပေါ်လာသမารိယနီးနီးသွားတော့အကြောင်းအနည်းဆုံးတော့အကြောင်းဆိုတော့ဘယ်သမารိကြီးဖြစ်ပါလိမ့်ဘယ်သမารိကြီးဖြစ်ရေအားဖြင့်လက်အားဖြင့်ကြာချင်းလေးနဲ့သွားပြီးတော့လုံတင်တဲ့နေရာဆက်နေတဲ့နေရာပေါ့တော့သမารိကပြီးတာဒီစုတော်သေးသလားမထူတော်ပါဘူးရှင်သူကလူရာကူလာတဲ့အိဒါအကြောင်းကြားလာပြီးတော့ပြန်လာတော့နော်ဟုတ်ကဲ့ရှင်ဒီရက်သင်ကြားပြသပေးတဲ့ဝတ္တတပုဂ္ဂိုလ်ရဲ့ဆိုးလို့တဲ့ဆရာအထုပ်ပြရတတ်အာယုံအင်းကြွားသွားတာဒီအယောင်ဝဲပြဲရောက်သွားတာဒီကိုမျိုးကြီးရောက်တာဒါမျိုးစိတ်ကအင်းနဲ့ညာနေတော့ဒါဖြစ်တယ်ငါပြောဖြစ်တယ်ပြောစိတ်ကတော့ညာလေးဆုံးဝဲလေးတိုင်းဖျက်ပြုံးတဲ့ဆုံးတော့ကနော်ဟုတ်ကဲ့ဗျာဆုံးဝဲလေးညာပြီးတော့ဖျက်ပြုံးတဲ့ဆုံးတော့ကတဲ့အစအတတုံးကတော့ဖျက်အရေးရှိကိုတဲ့စိန်ကြီးရအစိန်ကြီးရအစိန်ကြီးရအစိန်ကြီးရဖျက်ရှိကလည်းသိပြီးတော့ကျေရောင်းရတော့အစိန်ကြီးရမှအခါဆုံးတော့ကတ်နော်ဟုတ်ကဲ့ကြာအစီအရာအစီအရာအဲ့လိုထပ်ပြီးမျက်စိရခရမှတ်ကြစွတ်စွတ်ကလေးသွားတယ်မျက်စိရစိုက်တယ်ခရပထမတော့ဘုရားကြည့်နာဘောဆန္ဒဝိတိုင်ပြနော်ဟုတ်ကဲ့ကြာပြီးတော့ဖွင့်တော်တဲ့စားနေတဲ့စွတ်ကလေးရတိုင်ကြားရရနေပြီးတော့ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်လို့ဒီကအစီအရာချင်းကြောင်းဝင်လာပြီးတော့နေနိုင်ရင်ခေါင်းပြကျူးရင်ပေါ့နော်ဟုတ်ကဲ့ကြာအဲ့ဒါကခြုံကတော့အစီအရာအစီအရာအစီအရာအဲ့ဒီကျောက်ကလေးကောင်းပြီးပြည်ပြည်ပြည်လိုက်တာအာရုံကပ်သွားစိတ်တုံးနှမ်းနေအရာကြီးကြောက်သွားပြီးကျက်စီရောက်သွားပြီနော်ဟုတ်ကဲ့ကြာပြီးတော့အစိန်တရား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 လေးဒဲကူးလိုက်ဆိုတော့အစိန်တရားအစိန်တရားအစိန်တရားပြည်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 ဟောဖြစ်သွားနားလည်လားဟုတ်ကဲ့ကြာမများဘူးလားမြန်မာတယ်ကြာအဲ့ဒီပြည်ပြည်နဲ့အတော်ကြီးကြောင်နေပြီးမှတတိတစ်ခါပြန်လိုက်တော့ဘုရားရဲ့တစ်ခါပြန်လဲအစိန်ပြပြီနော်ဟုတ်ကဲ့ကြာအဲ့ဒီစိတ်ကတုံးနှမ်းနေတဲ့ကြီးအတရားနိုင်မှာတော့ဘုရားရှိခိုးနေမှာတော့ကောင်းတချို့အမေရမယ်ဘုရားရှိခိုးဆုံးမခိုးရကြလားဘုရားရှိခိုးဆုံးမှုရလားမင်းနိုင်တပတ်ကတော့ဒေါ်လာပြီအဖေရှိခိုးတော့ကဘုရားရှိခိုးမဆုံးမှလို့ကိုကြည့်တယ်ဘုရားရှိခိုးဆုံးမခိုးတာဘုံသူတချို့လည်းဘုရားရှိခိုးရတဲ့လက်ဥစီတော့အစင်ပြအစပြဖိုးသွားလိုက်တာတချက်ကတော့ကြည့်ပြီးတိုင်းညက်နဲ့ကြီးပြီးတော့အပေါင်းစောက်ဆိုပါနော်ဟုတ်ကဲ့ဗျာစိတ်ကတဲရောက်ရမှုဝမှုရောက်သွားတယ်အေးအေးရာရောက်သွားတယ်ကြီးရောက်သွားတယ်မျိုးရည်ရွယ်ရောက်သွားတယ်ကိုမျိုးကြီးရရောက်သွားတယ်ရောက်ဘူးလားရောက်ပါလေကျာအဲ့ဒါအပြားကကြတော့မညာဘုညာဒိဗ္ဗချမ်းသာမြတ်ရောက်ရပါလို့အရှင်ပြားကြတယ်ရှေ့ဖို့ရမရှိမှဘုရားကိုဆုံးမပြီနော်ဟုတ်ကဲ့ကျာဘုရားကကုန်ပြီးတော့ဥထတယ်ဒါဘုရားကိုဆုံးအောင်ခိုးဘူးရလားလို့ပြောတယ်မေးဆုံးအောင်ခိုးတတ်ကြလားလို့မေးဟုတ်ကလားဟုတ်ကဲ့ကျာအဲ့ဒါတစ်ဖန်နဲ့ဒီလူကတော့ဘုရားကိုဒါဒါလည်းရောက်ကြရောက်ပါလေအာယုကစိတ်ကြီးအင်းနဲ့ပြန်နေညောင်းလာမြန်မာတဲ့ဆရာအဲ့စိတ်အဲ့စိတ်ရက်တည်နော်ဟုတ်ကဲ့ဆရာဒါကြောင့်ဒီသမာဓိဆိုတာတဲ့အဲ့ဒီစိတ်ဟိုးသွားကြည့်တော့မသွားနိုင်
တခုတည်းသောအာယုံကိုစိတ်ထားတဲ့သဘောကြီးရယ်။တမင်းနေကြလဲတမားကြီးရ။နော်ဟုတ်ကဲ့ဗျာ။စက်က30ကျားလဲတမားကြီး။ဟဲ့လေဟုတ်ကဲ့ဗျာ။အဲမိနစ်30ကျားလဲတမားကြီးပဲ။တနားကြီးကျားလဲတမားကြီးပဲ။ဟုတ်ပြီ။ဟုတ်ကဲ့ဗျာ။အေးဒါအဲ့လိုစက်ကမိနစ်အများကြီးအာယုံကမသွားပဲနဲ့အာယုံတခုတည်းနဲ့စိုက်ပြီးတော့ထားတယ်။အောက်ဒီပတ်လက္ခဏာလို့ကြားတာအာယုံနဲ့မပြောင်းမနဲ့ဒီအာယုံနဲ့တခုတည်းပြင်းရင်းနေမှုဒီသမာဓိပေါ်ပါ යි နော်ဟုတ်ကဲ့ဆရာဒါရက်တို့တရားပွားများအားထုတ်တဲ့ဒီဇန်လကမထာလကပွားများအားထုတ်တဲ့သမာဓိတွေဒီလိုနဲ့မရဘူးနော်ဟုတ်ကဲ့ဆရာဒီလိုနဲ့မရဘူးကိုကြတဲ့ခြေကန်းကြီးခြေကန်းအင်္ဂါကြီးတဲ့သမာဓိတွေအထူးရှင်ထူလောင်းရအဲဟိုသမာဓိရဲ့ဒီမျိုးဇန်လသမာဓိကြတာသမာဓိကြကြနတ်နတ်သူစီကမိလာတိုင်းကြကြနတ်နတ်သူတော့ရတယ်။ဒါမျိုးအခုဒီပတိပတ်တလုံးကိုသဘောတရားလေးဆိုင်အောင်ပြတဲ့နေရာမှာအတုံးလုံးခဲအဖြစ်ပြတဲ့နယ်လို့ပျောက်ဆိတ်ပြီးတော့ဟာပတိပတ်ဆိုတာသဘောသက်သက်ကလေးပါပဲကေ။သိမလား။သိပါပြီဆရာ။အဲ့ဒီအသိဉာဏ်နဲ့ပညာဘုရား။ပညာပါဆရာ။ဒါဒီပညာဆိုတဲ့အမောကပညာကြီးစေတသိက်ကြီးဟာပေါ်ထွက်လာ။အနည်းဆုံးအကြောင်းဒီလိုလဲဆိုသမာဓိသမารိဓာတ်နော်ဟုတ်ကဲ့ဆရာအဖေချင်းသမารိဖြူတော်မာလိလေဒီပညာအသိဉာဏ်ကြီးပေါ်ထွက်တယ်အဲချင်းရောက်ပြီဖြူတော်မာလိစိတ်နေတဲ့နေရာဘယ်မှာပြဖြူတော်မာလိလေးရတော့လားလေးရတယ်ဆရာဘယ်မှာသွားပြီးပြီးတာဖြူတော်နာဟုတ်ပါဘူးလို့အခုလိုတဲ့လူငယ်များလာပြီးတော့အင်းဒီကဝရဏပုဂ္ဂိုလ်သိုးတဲ့ပုဂ္ဂိုလ်ကပြောသိုးပြတာပြင်ကြပေးနေသူလူရားရင်းစုယုံပြီးတော့အကုန်လုံးအာရုံကြီးသိုးရပြောလို့တိုက်ကြမသွားတာကြီးအိမ်ကြမသွားတာကြီးနော်ဟုတ်ကဲ့ဆရာဒီကရရောင်းရွေတာကြီးဒီဘက်ကမလှဲ့တာကြီးတောင်းကြောက်ကြကြောက်ကြောက်ကြဆိုတောင်းတာခိုင်တဲ့နေကျင်းနေဒီကဝဒန္တဟောပြောနေတဲ့ပုဂ္ဂိုလ်ပြင်းကြပြတာသေးတဲ့ပုဂ္ဂိုလ်ရဲ့အပလန်တဲ့စကလုံးလေးတွေတလုံးချင်းတလုံးချင်းတလုံးချင်းနဲ့ဒီနေနာတဲ့မှာတိုက်ပြီးကျင်းလို့ပေါ့ဒီအသေးသေးကြီးဟုတ်လားဟုတ်ကဲ့ဆရာအဲ့ဒါကြီးကြီးကြီးစွာနဲ့အင်္ဂရိယရနဲ့နိုင်မှတ်သားလို့ဒီတူဆိုတာသဘောမျိုးတက်တက်ကြီးပဲဆိုတော့ပညာအမိနဲ့ပြောလိုက်မဟုတ်လားပြောလာပါလေဆရာဒါသမာဓိပဋ္ဌာန်နာသမာဓိဒီအနည်းဆုံးတော့အကြောင်းတော့ဖြစ်လာတယ်ဆိုတော့မတင်ကြဘူးလားသင်ကြားပါလေဆရာဒီအဲ့ဒီသမာဓိကတမျိုးဆိုတာမှတ်တယ်နော်ဟုတ်ကဲ့ဆရာဒါကဒီသမဏမုံညက်တဲ့သမารိညာအမြင်မှရအောင်ပေါ်လာတဲ့ပညာဆိုတဲ့သဘာဝရဲ့လက္ခဏာတို့အရတ္တတို့ပိစုပ္ပတ္တတို့ပဒတ္တတို့သမားညာကပြောလို့ပေါ့နော်ဟုတ်ကဲ့ဗျာဒါကြီးကုသမေတို့ဒီရတ္တတက်ကြီးမှာသဘောတရားတက်တက်ကလေးဆိုပဲအတိတ်ကြီးကြီးပြပြတတ်တတ်နားလေပေါ့နော်ဟုတ်ကဲ့ဗျာဒါပြက်ကခွာရဲခေါ်ပါလေရတ္တတက်ကြီးကြီးဘာကရှင်နေညာရှင်နေဘာကသူရညာသူရတို့ဘုဒ္ဓကြီးကြီးပေါ်တင်းမလီပဲနဲ့အမှန်ကတော့ဒီဝိတ္တိပ္ပိအထူးသောဝိတ္တိပ္ပိတွေမှာသင်္ချာရှိတဲ့ယတ္တတ္တရဲ့အနိနာမအပြင်သင်္ကေတအမာတာပိတ္တတဲ့ပြည့်ညက်ပြီလေဒီလိုနားလည်တာနော်ဟုတ်ကဲ့ဆရာဒါပေမဲ့ယတ္တတ္တကိုအစ်စ်အနိယဆိုပြီအောင်ကြာတတ်ဘူးလေနော်ဟုတ်ကဲ့ဆရာယတ္တတ္တဒီအပိလအနန္လအယွယ်လအမြေလအဖူလဥလသာကံတောက်ခွေလားဒီကြနော်ဟုတ်ကဲ့ဆရာအတုံးလုံးခဲလားဒီပြသဏ္ဍာန်လားအကောင်အထည်လားအမုံအမွတ်အယေဖာလားအချူပြအဝါလားဒါလေးကြည့်ရမလားဟုတ်ကဲ့ဆရာဘောမြတ်တက်ကြီးလေးကြည့်အသေးသေးပြီးသွားဒါနဲ့ရတ္တတကြီးပြီးအောင်ပဲလို့ပတ်ပါမှတ်တာပါဆရာလာကြည့်ရင်ရတ္တလို့ပြီးသွားတာဒါသိရမျိုးတော့ပါနေပါလေဆရာဒါပြက်ခုနပြောတဲ့အတုံးလုံးခဲအကောင်ထဲဒီပြက်ကနပျောက်သွားလက်ကကွာကြည့်အောင်နော်ဟုတ်ကဲ့ဆရာကဲမင်းကောင်လေးအဲ့ဒါပဲရှင်းပါလေဆရာရှင်းပါတတ်လို့ရတ္တတ်ပါဆရာဒီရတ္တတ်မှန်ပြီဟုတ်ကဲ့ဆရာဒီနေ့အများကြီးဘုရားရှင်လည်းမကြည့်တဲ့ရှင်မပေါ့ဟုတ်ကဲ့ဆရာရမောဟုတ်ပါရဲ့ဆရာရှင်နာပါလို့ဆိုတာရှင်နာမကြည့်ဘူးပေါ့မကြည့်ဘူးလားနဲ့မကြည့်တာရှင်နာပေါ့ရှင်နာမကြည့်ဘူးမကြည့်ရရှင်နေဟဲ့မို့လားဟုတ်ကဲ့ဆရာဒါသူသိငါသိလူရာသိဒီတိုင်းနေကြဒီတော့ဒီရှင်နေဆိုတော့ရတ္တတကြီးမကြည့်ဖြစ်နေဘူးလားရှင်နေပါရဲ့ဆရာအတုံးလုံးခဲ့ဖြစ်နေဘူးလားရှင်နေပါရဲ့ဆရာဒီအဲ့ဒါဒီမှားနေတယ်လို့ဒါကြောင့်ဒီဘုရားကိုယ်တော်မြတ်ခေါ်တော့ဒီရတ္တတကြီးအတုံးလုံးခဲ့အသီးအဖွဲ့အရအခအမြင့်အစကြီးကြတဲ့အကောင်တွေဒီကြတဲ့နဲ့အပေါ်မှာအရေးကလေးမှမရှိပါဘူးနော်ဟုတ်ကဲ့ဆရာသဘောမြတ်တက်တက်လေးဆိုတဲ့အတိတ်တွေရတာပြိသွားတိုက်ကောင်းပါမကြီးပြတ်ရှင်လေလားရှင်ပါလေဆရာရှင်လာရတာတက်ပေါ့နော်ဟုတ်ကဲ့ဆရာမကြီးပြတ်ရှင်လို့မှရင်မကြီးပြတ်ရင်ဒီအရှင်တော်ပေါ့ရောက်ပါလေဆရာလို့မလားဟုတ်ကဲ့ဆရာဒါမကြီးပြတ်ဆိုလိုက်တဲ့တောင်းပါနော်ဟုတ်ကဲ့ဆရာဆိုလိုက်တဲ့ညကြီးလောကကပြင်ပြီးတော့မကြီးပြတ်ကိုပြောလိုက်ရှိသေးလားမရှိပါဘူးဆရာအားလုံးမကြီးပြတ်
ကြောက်သွားလို့ပါ။ဟောမကြီးကြီးကြောက်ပါလို့နော်။ဟုတ်ကဲ့ဗျာ။မကြီးကြီးကလည်းကြောက်ပါလို့။ငကိုရဲငကိုရဲကမကြီးကြီးမရှိတော့ပါဘူး။အေးမရှိဘူးနော်။ဟုတ်ကဲ့ဗျာ။သန္ဓေနာပညာပုံစံမှပြီးတော့လူငယ်နဲ့မကြီးကြီးကြောက်တော့ဟုတ်ကဲ့ဗျာ။ဟောဒါသန္ဓေနာပညာငကိုရဲမကြီးကြီးပါစီပဲ။ခုတော့လည်းတော့တင်မေးပြန်တော့မကြီးကြီးတောင်းဖြစ်ပြန်နော်။ဟုတ်ကဲ့ဗျာ။ဆန္ဒပြုကြည့်ပါရှင်းပါတယ်ဗျာ။ဟော၊ခုနကတော့မကြီးကြီးကရှင်းတယ်ဘုရားမလား။ဟုတ်ကဲ့ဗျာ။မကြီးကြီးကရှင်းရမှန်ရဲ့မကြီးကြီးပြောင်းရင်အရှင်납ပြောက်မှာပေါ့ဆိုတော့ခုတော့အရှင်납တော့ပြီလား။မပြောက်ပါဘူးဗျာ။ဟောဒီရှင်းကရက်ကတည်းကပေါ့နော်။ဟုတ်ကဲ့ဗျာ။ဟောမကြီးကြီးကပြောက်တယ်ရက်ကတည်းကမပြောက်ဘူးလို့လား။ဟုတ်ကဲ့ဗျာ။ကောင်းပါပြီ။မကြီးကြီးနဲ့ဆက်တွေ့နေတဲ့အဲ့ဒီအမှုန်ကြီးရေချောကွာ။အိုးပါးနဲ့ရှင်းနော်။ဟုတ်ကဲ့ဗျာ။အဲ့ဒီဇာတ်တူရှင်းပါတယ်ဗျာ။ရှင်းတာရဲ့ဟုတ်ကဲ့ဗျာ။မကြီးကြီးနဲ့အဆက်တွေကိုပြောက်ပြီနော်။ဟုတ်ကဲ့ဗျာ။မကြီးကြီးတောင်းသို့ပြီးတော့ရှင်းတယ်ဘာလို့ရှင်းမကြီးကြီးတောင်းကရှင်းတယ်ကောင်းပြီအခုတော့မကြီးကြီးတောင်းကိုလုံးဝမရှိတော့ဘူးရေဖြစ်နော်ဟုတ်ကဲ့ဗျာဒါပြီးအရှင်းတော့ကမပြောက်ပါဘူးဗျာရကတာကြောက်ကမပြောက်ပါဘူးဟောရကတာဒီကြီးလည်းပြောက်ဘူးနော်ဟုတ်ကဲ့ဗျာဒါရဲ့အဲ့ဒီအကြီးကြီးပြန်ပြီးတော့ကျိုးတော့အနှစ်ပြကျောက်တော့ကျောက်ပါတယ်ဗျာဒီနဲ့ကျိုးနာနာချက်ဟုတ်လားဟုတ်ကဲ့ဗျာအနှစ်ပြအကြီးဟုတ်တယ်မဟုတ်တော့ပါဘူးဗျာနေကြည့်ကြည့်နော်ဟုတ်ကဲ့ဗျာအဲ့ဒီအနှစ်ချမ်းတူရှင်းပါတယ်ဗျာဒါလည်းရှင်းတယ်ဟုတ်ကဲ့ဗျာအခုကအကြီးကြီးကမကြီးကြီးကပြောက်သွားပြီရကတာကပြောက်ပြီလားမပြောက်ပါဘူးဗျာအခုမကြီးနဲ့မို့လို့ရှင်းတာပဲလေမကြီးနဲ့အဆက်ကျွားမကုန်သေးတော့ဘူးနော်ဟုတ်ကဲ့ဗျာအမကြီးကြီးအနှစ်တွေထဲဒါနဲ့ရှင်းမှာပေါ့လာကြအောင်နော်ဟုတ်ကဲ့ဗျာကောင်းပါပြီမကြီးကြီးကိုပြောက်အောင်ဆောက်ပြအဲ့ဒီအနှစ်တွေစုဆောင်ပေါင်းပြီးတော့လုံနေတဲ့အပေါ်ကအဖုံးလေးတက်တခါတော့ပြီးရင်ထိုးချက်နော်ဟုတ်ကဲ့ဗျာဒါဖြစ်ပြာဖြစ်သွားပါလေပြာဖြစ်သွားတယ်လားဟုတ်ကဲ့ဗျာတိုက်တိုက်မကြီးကြီးအဆက်ကိုစီးပြီးမရှိတော့ပါဘူးဗျာလူချင်းကိုထိုးလိုက်တန်ပြဆီကြမလို့ပါဘူးနော်ဟုတ်ကဲ့ဗျာမကြီးကြီးနဲ့အဆက်ကိုပြသွားပြီမှန်ပြီဟုတ်ကဲ့ဗျာအဲ့ဒီလုံနဲ့ကြနဲ့ပြာကွေးကွေးလေးကိုစမ်းလိုက်ကြည့်ခဏလေးရှင်းလာပါပဲဗျာလုံရောမင်းတို့ရောတို့ကြီးရောဟဲ့ยานี่ก็ป่วยเนี่ยจ้ะจ้างตุ๋ยชินลงเลยล่ะงานจ้ะละเลยนี่ว่ะเอ๊ะไอ้หนูลงป่ะไอ้นี่งานจ้ะละบาตัดโตยาละตัดบ่เว้ยอ๋อคือมะจี้นี่กันนี่แล้วเปียขึ้นตัวละยาตัดกันจะอู้บ่ไม่จอกบ่อูเสียมะจี้นี่ก็จอกบ่ได้จอกบ่ว่ะเสียยาขึ้นตัวเนาะโอเคเสียไอ้นี่ยาจ้างด้วยยีเสียที่ซ้าขึ้นตัวยีๆอยู่ด้วยอ่ะหาดิหาดิล่ะนี่ล่ะโอเคเสียคุณน่ะญาติจะกลับมาจ้ะจ้ะว่ะครับไอ้สาชานะตุอยู่เว้ยงานมาเลยครับงานเนี่ยล่ะโอเคครับชินเว้ยมีล่ะเนาะงานเนี่ยโอเคครับคุณน่ะญาติจะกลับมาจ้ะจ้ะว่ะครับญาติจะกลับมาจ้ะอู้บ่ไม่จ้ะบ่ครับอืมไอ้สาเนี่ยโยมมันลุกดียุคต้องยุคแค่ดียุควัตถุปิสิมาจ้ะเนี่ยกาลปะแล้วไม่ชามาโชคดีที่จริงเนี่ยชามาตีก้องก็ตีไหนก็ตีก็สุดะอึดตะโบนี่ตีကျေးပါရစေ။တပတ်တပ်ရလာတတ်ပါစေ။အတူကြလားကြောက်ကောင်းရလား။မကြောက်ကောင်းပါဘူးဆရာ။ဒီကဲဒီဘက်ကပြညာလမ်းကသွားလား။ပြညာလမ်းကတလိုင်းသာကြောက်လို့မရဘူး။မင်းရဲ့ဒီဘက်ကဒီဘက်ကမကြီးကြီးသာ။ဟုတ်ကဲ့ဆရာ။မကြီးကြီးထောင်းမကြီးကြီးအနှစ်ကြီးဖြစ်ရေကျော်ပြန်စစ်ရေဘွားရေဘွားကနေပြီးတော့အနှစ်တကားကြီးအနှစ်တကားအနှစ်ဘွားရောက်ကြတော့လုံတဲ့အထက်ပြီးရင်တိုက်ဖိုးနဲ့နာနာထုတ်ဒီဖိုးရဲ့ဆိုတဲ့ပြာလေးတွေရောက်ကြောက်ပါဦးကြောက်ပါဦးပြင်ရလိုက်ရနော်ဟုတ်ကဲ့ဗျာပြာလေးတွေဘွားရောက်ကြတာအဲ့ဒီပြာလေးရင်းနဲ့ဆိုရေကြီးလေးကြီးဖားချက်ဖားချက်ကြနော်ဟုတ်ကဲ့ဗျာအဲ့ဒီဖားလေးကနောက်တစ်ခါရေကြီးလေးကလွန်ပြစ်လုံးနဲ့ကြမြေဖြစ်ဒီမြေလေးချားနဲ့တူခါရလိုက်ပြီမြေကြီးရတာရှိပါအပြင်းရလိုက်ခါရတယ်ရတယ်မကူးဘောနော်ဟုတ်ကဲ့ဆိုရတာကခင်ဗျားကြီးရလားရှိပါတယ်ရှိအဲ့လိုမကြီးကြီးဘွားကနေပြီးတော့ဟိုးမြေကြီးဘွားပြန်ဖြစ်တဲ့နေရာရှိအောင်ပြန်ပြင်းရလိုက်ရနေချားပြီးတော့ဆင်းတာဟုတ်ကဲ့ကမေချာတို့မကြီးကြီးဝတို့နော်ဟုတ်ကဲ့ကြာမကြီးကြီးဝတို့ကြီးတယ်ရက်ကတာရှိတယ်လားရှိပါတယ်ကြာမကြီးကြီးထောင်းတာတို့ကြီးတယ်ရှိရဲ့ရှိပါတယ်ကြာကြောက်ဘူးတော့မပြောက်ပါဘူးကြာအရေးသေးတာတို့ကြီးတယ်ရက်ကတာရှိရဲ့လားရှိပါတယ်ကြာအနှစ်ကလေးတွေရှိနေတယ်ရက်ကတာရှိတယ်ရှိပါတယ်ကြာအဲ့ဒီအနှစ်ကလေးတွေပြာပြောင်းသူပြာဘွားကြတယ်ရက်ကတာရှိတယ်ရှိပါတယ်ကြာရှိသေးတယ်ကြာဒီပြာလိုပဲရေချော်ပြီးတော့ဆားချက်လို့ဆားဘွားရောက်တယ်ရက်ကတာရှိတယ်ရှိပါတယ်ကြာဒီစားရမြေကြီးရဲ့ကြော့ပြစ်သွန်ပြစ်သုံးနေကြတော့မြေဖြစ်တယ်မြေကြီးဘွားကြောက်လေရလာတာရှိတယ်ရှိပါတယ်ကြာရက်ကတာကြောက်ဘူးမပြောက်ပါဘူးအဲ့ဒီမြေဘွားတခါပြန်တက်ဘောကအိုးကြီးအင်းကြီးပေါ့နော်ဟုတ်ကဲ့ကြာဒါလည်းရက်ကတာနဲ့ပေါ့ရလာတတ်လဲပါကြာဒီကဟိုပရမတ်လိုက်ရည်ဆွဲရဲချလာ
ရှာတို့ကြီးရတာတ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 အခုမြေကြီးကနေအိုးကြီးအင်းကြီးဖြစ်လာကြပါတော့ဟုတ်ကဲ့ကြာရှာတို့ကြီးရင်ပြီးကောင်းတယ်ဆိုတော့ရာမတိရှိနေရတာတကြီးတော့ရှိပေါ့ရှိပါတယ်ကြာဒီကမြေကြီးအစနဲ့ရှာရပြီမရပါဘူးကြာမြေကြီးကနေပြက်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 တဲ့ဘွားနော်ဟုတ်ကဲ့ကြာဖြစ်တဲ့ကြက်ဆောက်တဲ့ကြောက်ဒီပြညာလည်းကပေးတတ်ပြီ။ဘာဖြစ်လို့ဖြတ်တန်းပြက်ကလေး၊ဖောက်တန်းပြက်ကလေးဆိုတော့ဒီဘက်ကပြညာကမကြီးဘူးဆိုတာငကိုးမှမကြည့်သေးဘူး။တန်ထနာပြညာဒီအပြီးလို့နေဒီပုံစံလေးနေသဘောတော်သဘောတော်ပြည့်လူငယ်လေးပါပေါ့။အပြေတော့မလွဲပါဘူးကြာ။ဖြတ်ပြင်းနေကအစကဘာဥတူလူပညာကြီးကဟောတာမကြီးဘူး။ဒီလိုသမုတ်နော်။ဟုတ်ကဲ့ကြာ။ဒီရက်အပြီးဓာတ်တွေမကြီးဘူးလေကလေးလူကြီးကအကုန်ကားလေ။ဟောဒါလည်းတန်တန်ကြည့်ပြောနေပုံစံကြည့်ပြောနေအမှားသားလေးဒီလိုမလားလား။လာပါတော့ဆရာမှန်ထမ်းပြည့်ပြီမကြီးကြီးဆိုတာအတောင်းလိုက်အတုံးလိုက်အလုံးလိုက်အခဲလိုက်တိုင်ရယူချစ်ဒါကနပြည့်ပြီဘယ်လိုမလားဟုတ်ကဲ့ဆရာအင်းပရမတ်နဲ့ကြည့်ရင်အတောင်းလည်းကြည့်အလုံးအတုံးလုံးခဲလည်းကြည့်ဘာလို့ကြည့်ဘယ်လိုမလားဟုတ်ကဲ့ဆရာဒါရည်ဒီပြည့်ကတော့၆တန်းကြောက်တယ်၈တန်းကြက်တယ်ကျက်တော့လားကျက်သွားပါတယ်ဆရာဒီကပရမတ်လည်းဆရာမတို့ကြည့်ကြည့်ကြည့်ရင်ပြီးကောင်းတယ်ဆိုတဲ့ရတတ်တယ်ကပြက်တယ်မပြက်ပါဘူးဆရာကြောက်ကြမပြောက်ပါဘူးကြာဘယ်ပြက်မလဲဘယ်ပြောက်မလဲကွာသူကသဘောတရားအများကြီးသင်ချာရှိတဲ့ရတတ်တယ်နော်ဟုတ်ကဲ့ကြာအဲ့ဒီရတတ်တတ်ကြီးအတုံးအလုံးအခေအကောင်တဲ့အတိပြကနာအမုံပွားလုံးလုံးရှိတဲ့တရားဟုတ်ပါဘာအများကြီးသဘောတရားအများဘာသဘောတရားတော့ဆရာမတွေ့ကောင်းတော့တွေ့နိုင်တော့တွေ့ရတော့အတွေ့သဘောလို့ဒီရတတ်တတ်ကြီးဟမ်လေဟုတ်ကဲ့ကြာအဲ့ဒီရတတ်တတ်ကြီးကိုယ်ပေါ်ပြနေတာကွာနေကောင်းကစားချီရတယ်နေတကူတော့ညနေညနေတကယ်တော့မလုပ်ပါနဲ့မိစ္ဆာနဲ့မပြန်တို့ပြန်ခေါင်းကစားစီရပြည့်ဟုတ်ကဲ့ပါလေဆရာစီကောင်းရလားဟုတ်ကဲ့ဆရာဒါနဲ့ငါကြတယ်လို့ပါခေါင်းရအရာရှိပါလေဟောသူမပြောငါကြတာပြောဟောအရာတိတ်ရဲ့ပြောပါလေဆရာစီရပြီပေါ့ကနော်ဟုတ်ကဲ့ဆရာအဲ့ဒီရတတ်တဲ့လွတ်နေတဲ့နေရာအပြင်ဘက်ကကြာလို့ရှိရင်ဒီလူကြီးကလည်းနေရာလေးမရှိသလားမရှိပါဘူးဆရာကျန်တော့အကုန်ပြည်တယ်ပေါ့ပြောပါရစေဆရာဒါပေမဲ့ရတတ်အရင်ကပြည်အကုန်လုံးတပြုံလုံးပေါ့ဟုတ်ကဲ့ဆရာတော်မလားဟုတ်ကဲ့ဆရာအပြင်မို့ဒီကျန်နေပြည်တယ်ပြေကောင်းတယ်ဆိုရင်ရတတ်တွေ့နေတာအထက်ခွဲပြည်တွေ့ဒီမှာတွေ့ပါပဲလို့စိတ်ချပါမထင်မြဲပြည်ခွဲပြီလားအစိတ်စိတ်အဟွာမအေးဒီအေးလားဒီလှမ်းကွာကြည့်နေအလားကနေရှာပြီးတော့ရှာလေးနဲ့တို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 ့ကြည့်တွေ့တွေ့ပါရစေဆရာရတတ်ဟုတ်ကဲ့ဆရာအပြင်တော့မတတ်တော့ဘူးပေါ့မတတ်တော့ပါဘူးဒီဟုတ်ကဲ့အမီးကမတက်တော့ဒါပေမဲ့မင်းဆရာမဒီမှာပကားနဲ့အပြူပြစ်မှလာပြီးတော့တိုးတယ်ဖြည့်တယ်ထိုက်ကြိုက်တယ်ဆိုတာမကြည့်ဘူးပြောပါရစေဆရာဒီကောင်ကအဲဒီအတင်းသားတွေလည်းပဲမစ္စတာနဲ့တို့ကြည့်လို့မတွေ့ကောင်းမှုဆိုတဲ့ရတတ်တဲ့ကျက်ပြတ်နေတဲ့နေရာလေးကတကြီးကလေးပဲနေရာလေးရှိသလားမရှိပါဘူးဆရာအကုန်ကြည့်ပေါ့အပြည့်ရှိပါတယ်ဆရာအဲ့ဒါမပြန်ပြီးတော့ညာနဲ့စီနဲ့သုံးတက်ကြည့်ကြအရင်တော့ငါခေါင်းစီတယ်လက်စီတယ်ကိုယ်စီတယ်ခြေစီတယ်ငါယောက်ျားငါပုဂ္ဂိုလ်ငါသရဝငါအကောင်အထည်အသွေးနဲ့အလားနဲ့အယိုးနဲ့အစ်စ်နဲ့အရင်အယိုးကနဲ့ငါတို့ခင်နေကုညတ်ကရကုရောမြဟောတော်မူသောသဘောမြတ်တက်တာစေချားရှိတယ်ဆိုတော့ယတတကြီးနဲ့ဝေဖန်ရင်ငါကိုတကူလုံးမှာယတတကျင်းပြနေတဲ့နေရာလွတ်နေတဲ့နေရာတကြီးသားလေးမှာကြာမရနော်ဟုတ်ကဲ့ကြာတကူလုံးအပြည့်အပြည့်ယတတနဲ့ဝေဖန်ကြည့်ရင်ယတတအပြည့်အပြည့်ရှိရှိရှိရတယ်ကြာအဲမြေကူမှာရတတ်တဲ့လွတ်တဲ့နေရာလုံးဝရှားမရဘူးဆိုတော့တကူလုံးကရတတ်တတ်တုံးရတတ်တဲ့ခရီးမနေလားနေရတယ်ဆရာအေးအဲ့ဒီညာနဲ့ပြန်ကြည့်လိုက်ရင်ရတတ်တတ်တုံးရတတ်တဲ့ခရီးကလွှဲရင်မြေကူဘာလို့ရှိနော်ဟုတ်ကဲ့ဆရာအဲကောင်းပါပြီရတတ်တတ်အပြည့်အနဲ့ရှိပါတော့လေလကောင်းရတတ်တတ်ကြီးအတုံးလားအလုံးလားအခဲလားအကောင်အထည်လားအပုံမွားလားအရေးပါလားမေးမယ်ရောမရှိပါဘူးဆရာဟာရှိသဘောတရားတက်တဲ့ခေတ်ကရှိပါလေကြာ။ဘောတရားတက်တဲ့ခေတ်အမြင်ကိုရအောင်ကိုရတတ်တာသဘောနားလည်ပြီ။မင်းကူမှပြန်ဝေပိုင်းရင်မင်းကူပျောက်ကြံပျောက်ပြန်။ပျောက်ပါလေကြာ။ဒီပျောက်တယ်နော်။ဟုတ်ကဲ့ကြာ။အဲဒါကြောင့်ရတတ်တာကိုယ်ကိုပြန်ချင်း၎င်းဒီတိုင်ပြန်မရတတ်တဲ့သဘောနော်။ဟုတ်ကဲ့ကြာ။ဒါရတတ်တာပြီ။ခေဟာပဋိဟိနလက္ခဏောရသောခေဟာဝိညာဏတ္တဝိပယသာဝရသောနော်။ဟုတ်ကဲ့ကြာ။တတ်လို့ဘောဓရပဌာနောအတ္တိပဌာနောသတိမဟာဘူတပဋ္ဌာနောလက္ခဏာရဲ့ရတ္တရဲ့ပစ္စည်းတံပဋ္ဌာန်လက္ခဏာကဘယ်လိုဒီမှာပဒါရမှာလာပြီးတော့ခိရယ်တိုက်တယ်ခိုက်တယ်ဆိုရင်ရတ္တတလူကြည့်ရမှာမဟုတ်လားဟုတ်ကဲ့ဆရာ
ကိစ္စကဒီရဲ့ကိစ္စဘာလို့ရတတ်ရတတ်စေမဝิญဉ်ကိုအာယုအဖြစ်ဖြင့်ကျေးဇူးပြုနော်ဟုတ်ကဲ့ဗျာဒေဝဝิญဉ်စိတ်ကလေးကိုအာယုအဖြစ်ဖြင့်ကျေးဇူးပြုဒေဝဝิญဉာဏတ္တဝိဇ္ဇာဘာဝရတော်ဒေဝဝิญဉာဏတ္တဒေဝဝิญဉ်စိတ်ကလေးအားဝိဇ္ဇာဘာဝရတော်အာယုအဖြစ်ဖြင့်ကျေးဇူးပြုခြင်းကိစ္စရှိ၏ကျွန်တော်ဟုတ်ကဲ့ဗျာသစ္စုပ္ပန်ဘာလို့သစ္စုခြင်းအဖြစ်ကြောကြမှာတတိယဘောဓရာသစ္စုပ္ပန်တော်တတိယသုသက္ကဝဉ္စိတ်ကလေး၏ဘောဓရာသစ္စုပ္ပထာနောကျက်စားရအာယုအဖြစ်ဖြင့်သိရှိခြင်းဒါလည်းဒီယတတုယတတဖြစ်လာတဲ့အနည်းဆုံးအကြောင်းပြောကြမှာသူဖြစ်လာတာတခြားမဟုတ်ဘူးတဲ့ပထဝီအားသောကျေသောဝါရဆိုတဲ့ဓာတ်ကြီးလေးကဓာတ်ကြီးလေးကအပိပြုပြီးဖြစ်လာတယ်နော်ဟုတ်ကဲ့ဆရာဒါတော့သတုမာဘူတပဋ္ဌာန်တော့ပထဝီအားသောကျေသောဝါရဆိုတော့ဓာတ်ကြီးလေးပါလေလူတော့အကြောင်းရှိဘူးနေနာကြီးနဲ့မိနစ်30လောက်အခုကကျင်းနာရောက်ကျင်းနာရောက်လာတော့ဆိုးရင်မကျင်းဘူးအကြောင်းတူးရှိလို့လိုက်တာလေကျင်းနာဖွင့်ကြည့်လိုက်တော့အခုကမှမိလောင်လို့အလောင်းနဲ့ရက်ွက်နဲ့ပါလာဒါကြီးကဟိုကလောင်ပြီးပြီးချင်းကြရတဲ့ကျင်းနာဖြစ်တော့တရိယာအဆုံးရှိမှာပါဘာလဲပကုတ်ကူအနောက်ပိုင်းမြို့အနောက်ကျခံတော့ရက်ွက်ပြီးလောက်နေလူပါလဲအဲဒီလိုနဲ့လောင်မဲတော်ပါဘူးကိုယ်လည်းပြုတ်နေကြတယ်အဲ့ဒါကလောင်မဲမိရတယ်နေရတစ်ချက်လောက်စလာနေရတစ်ချက်လောက်လောင်တော့နှစ်ချက်လောက်ကျတော့မင်းမင်းနေပြောတော့အဲ့ဒီမင်းရိုက်တဲ့ကျင်းနာမဲ့ဒီလိုကျင်းနာရုပ်တရားကိုကြက်လိုက်တာလည်းဒီမှာရုပ်ရဲ့တရင်စကားမတိမကြပဲနဲ့ကြားလို့ရှိအကျိုးဆိုတာမျိုးကတောင်းပြီးတော့ကြည့်ရတယ်ဒီတော့ဒီသင်္ဏပေးနေတဲ့ဆရာလို့တဲ့ပုဂ္ဂိုလ်ကအတော်မတတွေးနေရင်သိသိရမှာဆိုကြိုတင်ပြီးတော့အမြန်ဆုံးသိအောင်အကြောင်းကြားခြင်းပါပဲဒါရုပ်အနောက်ကျခံတော့ရပေါ်မှာလောင်နေဒီနေ့တော့ဒီတိုင်းစားတဲ့တိတိကျပါလေပါလာတော့လည်းအတိုက်အဆတ်နေပါအိမ်ကြီးပေါင်း30နဲ့9ဦးကျိုးတော့တော်တော်လေးတံပိုးရပါတယ်15ဒင်းတော့ဆုံးဆုံးသွားအဲ့ဒီရက်ကွက်တဲ့လည်းပကုတ်ကူတင်နာမှုတင်နာလာပြီးတော့ပဲများပကုတ်ကူကလည်းအောင်းလောင်းနာရက်ကွက်လိုက်လောင်းနာ